Lifeguard 선생님. ဟုတ်ပြီဦးဇင်းတို့ဒီနေ့အချိန်ကပြီးတမသင်္ဍန်တတိယဇင်ဟို22ရက်မြောက်နေ့စတင်ကြရအောင်ဒါကြောင့်သင်္ဍန်မစတင်မီသုံးလောကထူတာတပ်ပညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးကြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတပ်ပညုတရှင်ညာတော်ကြီးကိုပူဇော်သောအဖြစ်ရေဖွယ်တီကုံပူဇော်အပ်သောဆောင်းဘုတ်လင်္ကာများကိုရွတ်ဆိုဘုရားကောင်းကစတင်ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတိယမံကမကြံရအောင်လုံးဝစုံလင်အကုန်မြင်တပ်ပညာတော်အစွမ်းတည်တိတိတရားများအပြား၌ဟောဒါဇပွဲဤသွဲသွဲကိုခြေလေစုံလင်အကုန်မြင်တပ်ပညာတော်အစွမ်းတည်ကြွထားကြပေများဝေနေ၏အိန္ဒြေဇယိုက်တဝကြိုက်ကိုနိုင်ကြောဆုံးလင်အကုန်မြင်တပ်ပညာတော်အစွမ်းတည်ဉာဏ်တော်စွမ်းပကဤသုံးပါးကြောင့်အများဝေနေကျွလို့စေဖို့မဏိမနာတတ်တော်အားဖြင့်ကြီးမားလေပြီး80ပြည့်၍ပရိနိဗ္ဗာန်စံသီတန်ရောက်သေယူဆောင်ဘုံကောင်းငါတို့ဖရာတည်တပ်ပညုတဉာဏသခင်ဖရာရှင်အားယောဒေမြန်တို့လက်ဆောင်မှုရှေခိုးကြောပါ၏ဖရာဟုတ်ပြီဦးဇင်းတို့အရင်ဘက်ကနောက်ဆုံးလေ့လာခဲ့တာဥပနိဒယပစ္စည်းဒီနေ့ပြန်ပြီးတော့လေ့လာကြရအောင်ဥပနိဒယပစ္စည်းဆိုတာဘာပြောတာလဲအာဂျီသောမိယာအကြောင်းဖြစ်၍ဂျေဇုပြုတ်တတ်တဲ့တရားကိုဥပနိဒယပစ္စည်းတရားလို့သုံးတယ်ဥပမာအားဖြင့်မိုးသည့်တတ္တဝါအလုံးမိုးရေသည့်တတ္တဝါအလုံးနဲ့သစ်ပင်တို့ဤအာဂျီသောမိယာအကြောင်းဖြစ်ပြီးတော့ဂျေဇုပြုတ်သလိုမျိုးပဲတဲ့ဒီဥပနိဒယပစ္စည်းတရားကလည်းပဲပစ္စည်းတရားတွေကနော်ပစ္စယုတ်ပံတရားတွေအတွက်အာဂျီသောမိယာအကြောင်းအနေနဲ့ပစ္စယုတ်ပံတရားတွေကိုကျေစုပြုမှုမယ်။အဲဒီလိုမျိုးကျေစုပြုတတ်တဲ့သဘောတရားကိုပစ္စည်းတရားကိုဥပနိဒယပစ္စည်းလို့သုံးတယ်။ဥပနိဒယပစ္စည်းကဘယ်နှမျိုးရှိသလဲဆိုရင်၃မျိုးရှိတယ်။၃မျိုးလေးတော့သိထားပါဘောနော်။ဥပနိဒယ၃မျိုးကိုဖော်ပြပါဆိုလို့ရှိရင်အာရမဏုပနိဒယရယ်အနန္တရူပနိဒယရယ်ပကတုပနိဒယရယ်ဆိုပြီးတော့၃မျိုးအနောက်ကဒိဗေဒီကတော့ဥစဉ်တို့ဖတ်ယုံလောက်ဖတ်ထားပါတော့။ဥပန္နေတရား၃မျိုးကိုဖော်ပြပါဆိုရင်တည်ထားဖို့ကတော့အရှိက၃မျိုးကိုတည်ထားပါ။အာရမဏုပနေတရားဆိုတာကတာမန်အာယုံမျိုးမဟုတ်ဘဲနဲ့တန်တန်ဆွဲငန်းငန်းတက်ဆွဲမဲ့လောက်တဲ့မကောင်းတဲ့အာယုံတွေထဲမှာဆိုရင်လောဘနေရအာယုံမျိုးလောဘနေရအာယုံမျိုးဆိုတာလောဘဖြစ်နိုင်တဲ့အာယုံမျိုးကိုပြောတာနော်။ကောင်းတဲ့အာယုံတွေပတ်မှာဆိုရင်ပီတိပတ္တတိတဲ့နှစ်သက်ချင်းဒီပတ္တတိဆိုတဲ့ကိုယ်စိတ်နှစ်ပါးတို့ရဲ့ငြိမ်အေးခြင်းနော်ငြိမ်အေးခြင်းတွေဖြစ်เสียကောင်းတဲ့ကြည်နူးဖွယ်ကောင်းတဲ့အာယုံတွေအဲ့ဒီအာယုံတွေဒီအာရမဏိကဆိုတဲ့အာယုံပြုလာတဲ့စိတ်တွေဖြစ်ဖို့ရန်အတွက်လွန်စွာကြီးကျယ်သောအကြောင်းဖြစ်ဖြစ်နဲ့ကျေးဇူးပြုတတ်တဲ့အတွက်ကြောင့်အာရမဏုပနေတရာပစ္စည်းလို့ခေါ်ပြန်နေတယ်။အာရမဏုပနေတရာပစ္စည်းအမိရပြန်လေသည်ဆိုတော့အရှိမအမိတစ်မျိုးရခဲ့တာရှိခဲ့လို့ပဲ။နော်။အာရမဏုပနေတရာပစ္စည်းမြည်ဤလို့မသုံးဘဲနဲ့အမိရပြန်လေသည်ဆိုတော့ဒီအာရမဏုပနေတရာပစ္စည်းမျိုးပုံစံတူအရှိမရှိခဲ့တယ်။ဘာလို့လဲဆိုရင်အာရမဏာဓိပတိအာရမဏာဓိပတိအဓိပတိမှာအာရမဏာဓိပတိရေသဟဇာတာဓိပတိရေမှာအ
ာရမဏဒီပတိသဘောနဲ့အာရမဏုပနေတယသဘောကတူတူပဲဒါကြောင့်တရားကိုအရာကောင်းတွေကိုကောက်လိုက်တဲ့အခါမှာပစ္စည်းပစ္စည်းဥပ္ပံအားလုံးကအာရမဏဒီပတိနဲ့တူတူပါပဲတဲ့နောက်ထပ်ဥပနေတယတစ်မျိုးကအနန္တရူပနေတယနော်အနန္တရူပနေတယအနန္တရပစ္စည်းတရားစုကပဲတရားစုကိုပဲနောက်နောက်စိတ်တို့ဖြစ်ဖို့ရအလွန်အရေးကြီးတဲ့မိယာအကြောင်းဖြစ်ပြီးတော့ပစ္စယုတ်ပံတရားတွေကိုကျေစုပြုတက်လို့မို့အနန္တရူပနေတယပစ္စည်းလို့အမည်ထပ်ပြီးတော့ရတယ်တဲ့နော်အဒီအနန္တရူပနေတယကအရှိမအမည်တမျိုးရခဲ့သည်တဲ့ဘာလို့လဲဆိုရင်အနန္တရပဲနော်ဒါကြောင့်တရားကိုရကောက်တယ်ပစ္စည်းပစ္စယုတ်ပံတွေကိုအနန္တရူပနေတယရကောက်မယ်ဆိုရင်အနန္တရပစ္စည်းသို့မဟုတ်တမန္တရပစ္စည်းနဲ့တူတူပဲเนาะအနန္တရတမန္တရရဲ့အနန္တရူပနေတရရဲ့ပစ္စည်းပစ္စယုတ်ပံအရာကောက်တည်းတူတူပဲဒီမှာမတူပဲနဲ့ထူးခြားနေတာဘာလို့လဲဆိုရင်ပကတူပနေတရပကတူပနေတရကိုပုတ်ခွဲရင်ဟိုတနေ့ကတုန်းကဒကမကြီးတော်တန်တန်ဤမိတယ်เนาะဘယ်လိုပုတ်ခွဲရမလဲဆိုရင်ပုတ်ခွဲပုံကနှစ်မျိုးရှိတယ်ပကတဥပနေတရဆိုပြီးတော့တစ်မျိုးဟုတ်တယ်နီးကအဲ့ဒီသဘောလေးနဲ့ပြောလိုက်တယ်ပကတဥပနေတယနော်နောက်တစ်ခုကပကတိဥပနေတယပကတဥပနေတယရယ်ပကတိဥပနေတယရယ်အခုဒီထဲမှာရေးထားတဲ့အတိတ်တွေကနောက်ကအတန်ရေးထားတာပကတိဥပနေတယဆိုတဲ့ပုတ်ခွဲမှုလေးနဲ့ပါဠိနှစ်ပုတ်ကိုခွဲထားတာပကတိဆိုတာပင်ကိုသဘောပင်ကိုသဘောအဖြစ်ဥပနေတယအာကြီးသောမိယာအကြောင်းနော်ပင်ကိုသဘောအတိုင်းပင်အာကြီးသောမိယာအကြောင်းဘယ်လိုလဲဆိုရင်ဘယ်လိုပင်ကိုသဘောလဲဆိုရင်အာရမဏတတ္တိအနန္တရတတ္တိအဘောကတတ္တိနှစ်မျိုး ਨੇ မယောနှောပဲ ਨੇ နော်မယောနှောတိတိုင်အောင်မယောနှောတိတိုင်အောင်ဆိုလို့ရှိရင်ယောနှောရင်လည်းယောနှောတာတွေရှင်းရင်ရှိလိမ့်မယ်မယောနှောပဲ ਨੇ နေရင်လည်းပဲရှင်းရင်ရှိလိမ့်မယ်နော်ဒါကြောင့်အနန္တရအာရမဏတတ္တိအနန္တရတတ္တိတို့နဲ့မယောတိတိုင်အောင်ပင်ကိုသဘောအတိုင်းသူချီတတ်တတ်ပေါ့နော်ဥပနေတယချီတတ်တတ်အာကြီးသောမိယာအကြောင်းဖြစ်၍ကျေးဇူးပြုတတ်တဲ့တို့ကြောင့်ပကတိဥပနေတယပကတုပနေတယလို့ခေါ်တယ်။နောက်အဓိပ္ပာယ်တစ်မျိုးကဒီထဲမှာတော့မရေးထားဘူးပကတဥပနေတယပကတဥပနေတယဆိုတာဘာပြောတာလဲဆိုရင်ပကတပရဲ့ကတရဲ့နော်ပကတဆိုတာဘာပြောတာလဲကောင်းစွာပြုထားတာကောင်းစွာပြုထားတဲ့ဥပနေတယအာကြီးသောမိယာအကြောင်းတရားနော်ကောင်းစွာပြုပြင်စီရင်ထားတဲ့သေသေးချာချာကြာကြာနာနာပြုလုပ်ထားတဲ့အာကြီးသောမိယာအကြောင်းတရားတဲ့ဒီအိဗေကကြတော့ဘာလို့ပြောတာလဲဆိုရင်ပစ္စည်းဥပ္ပံတရားတွေကိုတာမန်ကရှန်ကအနေနဲ့ဖြစ်ပေါ်စီမှာမဟုတ်ဘူးကောင်းကောင်းကြီးပြုပြင်ထားတဲ့အတွက်ကြောင့်အကျိုးကတော့ပြီးကိုပြေးလိမ့်မယ်ဆိုတဲ့သဘောနဲ့နော်အကျိုးကတော့ပြီးကိုပြီးမယ်အဲ့ဒီလိုမျိုးအကျိုးပြီးအောင်လို့မျိုးကောင်းကောင်းကောင်းစွာပြုလုပ်ထားတဲ့ကောင်းစွာပြုလုပ်ထားတဲ့တရားတွေကိုပကတိပကတဥပနေတရားကောင်းစွာပြုလုပ်ထားတဲ့အာကြီးသောမိယာအကြောင်းတရားဒီနော်ဧကံမုချအကျိုးကိုဖြစ်စေနိုင်တဲ့တရားနော်ဒါကြောင့်လဲဥစဉ်တို့အောက်မှာသုံးလိုက်တဲ့အခါမှာဆိုရင်ပစ္စည်းပစ္စယုတ်ပံကိုသုံးလိုက်တဲ့အခါမှာကြည့်ကြည့်လိုက်မယ်ဒီမှာနော်ဘလဝဖြစ်တော့ဆိုတဲ့ပါဠိလေးတွေ့ကြလားအောက်ကပကတုပနေတယပစ္စည်းအဘလဝဖြစ်တော့ဘလဝဖြစ်တော့ဆိုတာဘာပြောတာလဲဆိုရင်အောက်ကမြန်မာပြန်မှာနှစ်မျိုးသုံးပြီးတာတယ်အာကြီးသောဘလဝဆိုတာအာကြီးတာပဲနော်ဦးဇင်းတို့ဖုန်ကြီးတွေစုပြီးနေအာယုဝန်တော့သူခံဗလံဆိုတာဘလခွန်အားနော်ဘလဝဘလဝအာကြီးတယ်ခွန်အားကြီးတယ်နော်အာကြီးသောခွန်အားကြီးသောတရားတွေကိုပဲယူရတယ်ပကတုပနေတရားမှာတာမန်ကရှန်ကပြုတ်လုထားတဲ့အရာတွေကိုမယူဘူးအကျိုးတရားကိုဧကံမုခဖြည့်စေဖို့ရန်အတွက်အာကြီးလာတဲ့
တရားတွေကိုသာလေယူပြီးတော့တုံးထားတယ်နော်ဒါကြောင့်အာကြီးသောပဂရုပနေတရားတွေကိုထုတ်ပြီးဆိုရင်အာကြီးသောပလဝဖြစ်သောဒီစကလုံးလေးတွေပါကိုပါရမယ်နော်ဟုတ်ပြီဒါဆိုရင်ပကတဥပနေတရားဆိုတာလည်းသိပြီနောက်ပြီးတော့ပကတိဥပနေတရားဆိုတာလည်းသိပြီပကတိဥပနေတရားဆိုတာဒီအတိတ်ပဲတိုင်းပဲနော်အာရမဏတ္တိအနန္တရတ္တိတွေနဲ့မယောတိတိုင်အောင်ပင်ကိုသဘောအတိုင်းပဲအာကြီးသောမိယာအကြောင်းဖြစ်တယ်ဒါကသူ့ရဲ့အတိတ်ပဲကိုဟိုနားလေတာပဲရှိသေးတယ်เนาะအသေးစိတ်သိဖို့ကတော့ဦးဇင်းတို့ပဋ္ဌာန်းကျမ်းကိုပစ္စယနေဒီတာနေတော့မရသေးဘူးပညာဝါဒတို့ကိုလေ့လာတဲ့အခါမှာအသေးစိတ်အသေးစိတ်ဩဘယ်လိုလဲဆိုတာသိရလိမ့်မယ်เนาะဟုတ်ပြီဦးဇင်းတို့ပစ္စည်းပစ္စယုတ်ပံနေသွားကြည့်အောင်အာရမဏုပနေတရားကအာရမဏဓိပတိနဲ့တူတူပဲအနန္တရူပနေတရားကအနန္တရနဲ့တူတူပဲဆိုတော့ပစ္စည်းပစ္စယုတ်ပံနေအပေါ်မှာပဲပြန်ကြည့်တော့အခုဒီမှာထူးခြားတဲ့ဟာကပကတူပနေတရာပဂရုပနေတရာပစ္စည်းကဘာ၄လဲဆိုရင်ဘလဝဖြစ်တော့တဲ့ဘလဝဖြစ်တော့ဆိုတာဘာကိုပြောတာလဲဆိုရင်အာကြီးတော့လို့ပြောတာနော်အာကြီးတော့ရှိရှိတော့စိတ်80နဲ့9ပါစေတသိက်52ပါရုပ်20နဲ့8ပါပစ္စည်းထိုက်တော့ပညာအချူနော်ဒါဆိုရင်ဒီထဲမှာကြည့်အောင်ပရမတ္ထတရားဘယ်နှပါပါတူဒီပစ္စည်းတွေမှာမပါပါကြီးဟင်ဒီရှာကြည့်ပါဦး3ပါပါ3ပါပါဗျာစိတ်စေတသိက်ယုတ်နော်နိဗ္ဗာန်မပါဘူးနော်ပြဉ္ညာထဲကအားလုံးလဲမပါပြန်ဘူးပစ္စည်းထိုက်တယ်ပြဉ္ညာအချို့သာလင်ပါတယ်ပြဉ္ညာတွေကအများကြီးပဲရှိတာနော်ပြဉ္ညာတွေအများကြီးရှိတာပစ္စည်းထိုက်တော့ပြဉ္ညာအချို့တဲ့အဲပြဉ္ညာတိုင်းလဲပဲဥပနေတရားပကရုပနေတရားတတိမရကြဘူးဘလို့ပြညတ်တယ်လဲဆိုရင်အောက်မှာလာလိမ့်မယ်เนาะပုတ်ကိုအဘောဇင်ဥတုကြောင်းအေယာနေရအစရှိတဲ့ပုဂ္ဂလောဘောဇနံဥတုသေနာတဏင်စဆိုတဲ့အဲ့ဒီပြညတ်တယ်လာလိမ့်မယ်ဟုတ်ပြီဒါဘလဝဖြစ်တော့ရှေ့ရှေ့တော့စေ80နဲ့9ပါစေတသိက်52ပါရုပ်20နဲ့8ပါပစ္စည်းထိုက်တော့ပြညတ်အချို့ပစ္စယုတ်ပံတရားဘက်မှာကြတော့ဘာဒီလဲပစ္စယုတ်ပံတရားဘက်မှာကြတော့စေ89ပါးရေစေတသိက်50နဲ့2ပါးရေနော်စေ89ပါးရေစေတသိက်52ပါးရေနော်ဟုတ်ပြီဒါကဘာပြောတာလဲဆိုရင်ပကတုပနေတရားကဦးဇင်းတို့ပဋ္ဌာန်းမှာဆိုလို့ရှိရင်ပကတုပနေတရားကအရာအကျယ်ဆုံးပဲနော်ဟိုပဋ္ဌာန်းပါဠိတော်ကြီးတွေပဋ္ဌာန်းငါးအုပ်ကိုပူဇော်မှုတဲ့သူတွေဆိုရင်တွေ့လိမ့်မယ်အဲ့ဒီဥပနေတရာပစ္စယောမှာဆိုရင်ပညာဝါဒကိုပဲအာယုံပြုကြည့်မယ်ဆိုရင်အကျဉ်းကြီးပဲเนาะစာမျက်နှာတွေအများကြီးပဲချဲ့သွားတာဒီပကတုပနေတရာမှာပဲเนาะဒါကြောင့်ပကတုပနေတရာကအင်မတန်မှအရာကြီးတယ်ဒီထဲမှာရိုးရိုးလေးတာမန်လေးပြောထားတော့ဦးဇင်းတို့တာမန်လောက်ပဲသိရမှာပဲเนาะစေ89ပါးစေတသိက်52ပါးရုပ်28ပါးပစ္စည်းထိုက်သောပညာအချို့ပစ္စည်းဥပန်တရားဘက်ကအကျိုးတရားဘက်ကဘာဒီလဲစေ89ပါးစေတသိက်52ပါးဒီလောက်သိရင်ကိုရပါတယ်သင်္ချိုအနေနဲ့ပေါ့နော်သင်္ချိုအနေနဲ့ဟုတ်ပြီဒါကဘာကိုပြောတာလဲဆိုရင်စေ89ပါးအထဲမှာအရှိမပါတယ်ဘလဝဖြစ်သောရှိရှိသောစေ89ပါးတရားတဘာလေးပဲယူလိုက်တိုက်တဲ့တဘာကိုဆွဲထုတ်လိုက်နော်အာဟုသူစိတ်တွေကပထမဦးဆုံးလောဘမှုပထမအသင်္ခါရီကဆိုတဲ့လောဘမှုစိတ်ကလေးကိုထုတ်လိုက်နော်ဒီပစ္စည်းတရားဘက်ကအဲ့ဒီလောဘမှုပထမအသင်္ခါရီကဆိုတဲ့ပစ္စည်းတရားလေးဒီဘာအကျိုးတွေကိုပကတုပနေတရားအနေနဲ့ဘာအကျိုးတွေကိုဖြစ်စေနိုင်တယ်လဲဆိုရင်အနောက်ကစိတ်89ပါးလုံးကိုဖြစ်စေနိုင်တယ်ကျေးဇူးပြုနိုင်တယ်နော်စိတ်89ပါးလုံးကိုဖြစ်စေနိုင်တယ်ကျေးဇူးပြုနိုင်တယ်တို့တူပဲလောဘမှမဟုတ်ဘူးဒေါသအာကုသို့လေးကိုယူလေဦးပစ္စည်းတရားဘက်မှာဒေါသအာကုသို့ကလေးကိုယူပြီးတော့ပစ္စယုတ်ပံတရားဘက်မှာအကျိုးတရားတွေကိုထုတ်ပြပါဆိုရင်စိတ်89ပါးလုံးရမယ်နော်ဒေါသကြောင့်အနောက်မှာအာကုသို့တွေလည်းပဲဖြစ်နိုင်တယ်လို့ကုသို့တွေလည်းဖြစ်နိုင်တယ်ဝိပတ်တွေလည်းဖြစ်နိုင်တယ်ကရိယာတွေလည်းဖြစ်နိုင်တယ်နောက်ပြီးတော့စိတ်89ပါးလို့ပြောထားတဲ့အတွက်ကြောင့်ဇန်တရားမတရားဖို့တရားတွေလည်းမပါနေဘူးလားပါနေပါတယ်ဗျာ။နော်
နော်ဒါကြောင့်ဒီပကတုပနိတိယကအင်မတန်မှအရာကြီးတယ်ခုနပြောသားတယ်လောဘဒေါသမောဟဆိုတဲ့အာကုသိုလ်တရားတွေကဘလိုမျိုးအနေနဲ့အကျိုးတရားကိုဖြစ်စေတာတုံးဖြစ်စေနိုင်တဲ့အကျိုးတရားတွေကဘာတွေလဲဆိုရင်စိတ်89ပါးလုံးကိုဖြစ်စေနိုင်တယ်အဲ့ဒီထဲမှာလောကုတ္တရာစိတ်တွေမစိတ်တွေဖို့စိတ်တွေလည်းပါဝင်နေတယ်နော်အာကုသိုလ်ကဘလိုမျိုးမစိတ်ဖို့စိတ်တွေကိုဖြစ်စေတာတုံးဟင်သိစရာမကောင်းဘူးလားပါပြ။ဟုတ်တယ်။ပြီးရင်ပြောပြမယ်ခဏထားခဲ့ဦးနော်။ကုသိုလ်ကလည်းပဲထို့တူပဲနောက်ကကုသိုလ်တွေအကုသိုလ်တွေဝိပတ်တွေကရိယာတွေအကုန်လုံးကိုဖြစ်စေမယ်။ဒါကဘာနဲ့ရှင်းပြီးတော့ပြောရမလဲဆိုလို့ရှင်ဦးဇင်းတို့ပဋ္ဌာန်းကိုတွားပြီးတော့မှကြိုင်ပြီးတော့ပြောပြမှပိုနားလည်ကြလိမ့်မယ်နော်။ပဋ္ဌာန်းစာအုပ်ရှိတဲ့လူတွေလည်းလှန်နာစာမျက်နှာပညာဝါရနော်ပဋ္ဌာန်းစာအုပ်ကြီးရှိတဲ့လူတွေပညာဝါရကိုလှန်ထားကြစာမျက်နှာဘလောက်မှလည်းပဋ္ဌာန်းစာအုပ်ရှိတဲ့လူတွေနော်ပစ္စယနေဒီသာစာအုပ်ရှိတဲ့လူတွေလည်းဥပနေတယပစ္စည်းကိုလှန်ထားကြစာမျက်နှာ144နော်ပထမအုပ်စာမျက်နှာ144မှာရှိလိမ့်မယ်ပဋ္ဌာန်းပညာဝါရဟုတ်ပြီအဲ့ဒါကိုမပြောသေးဘူးအခုပစ္စည်းပစ္စယုတ်ပံလေးကိုတာမန်လေးအားဖြင့်ဦးဇင်းတို့သင်ကြအနေနဲ့ဆိုရင်ဒီလောက်ဆိုရင်ရပါပြီအဘိဓမ္မာတတိယဆင်းအနေနဲ့ဒီလောက်သင်ရပါပြီပကရောဘာနေတရားပစ္စည်းရဲ့ပစ္စည်းတရားတွေကဘာတွေလဲဆိုရင်ဘလဝဖြစ်သောရှိရှိသောစိတ်ရှိသော9ပါးစေတသိက်52ပါးယုံ28ပါးပစ္စည်းထိုက်သောပညာအချို့ပစ္စယုတ်ပံတရားဘက်ကဘာတွေလဲဆိုရင်နောက်နောက်သောစိတ်ရှိသော9ပါးစေတသိက်52ပါးဒီလောက်မှတ်ထားရင်ရပြီနောက်ပြီးတော့ဒါကဦးဇင်းတို့အားလုံးဆိုကြတဲ့ဆိုရိုးစကားပေါ့နော်အမ်ဆိုရိုးလို့ဦးဇင်းတို့သုံးတယ်သင်ကြိုကျမ်းမှာအဘိဓမ္မာထသင်္ခါဆိုတဲ့သင်္ချိုကျမ်းမှာပြတဲ့အတိုင်းလေးဆိုရင်တော့ဒီတိုင်းလေးဖြေရမယ်။တခါတလေမှာစာမျက်ဝဲဒီမှာလည်းပဲအဲကတ်ပြီးတော့မေးတက်တာတွေရှိတယ်။နော်ဒါကြောင့်ဦးဇင်းကနှစ်မျိုးနှစ်မျိုးထည့်ပြီးတော့ဖြေပေးထားတယ်။အဲသင်္ချိုကျမ်းလာသည့်အတိုင်းပကဒုဘနေတိယပစ္စည်းတရားတို့ကိုထုတ်ပြပါဆိုရင်ဒီတိုင်းထုတ်ရမယ်။အာကြီးသောရာဂစသောအာကုသူတရားများနော်သင်္ချိုကျမ်းမှာတော့စိတ်89ပါးကိုအသူ့အုပ်စုနဲ့သူခွဲပြီးတော့ပြသွားမယ်เนาะအာကြီးသောရာဂစသောအာကုသိုလ်တရားများနောက်ပြီးတော့သတ္တာစသောကုသိုလ်တရားများအာကုသိုလ်လည်းပါမယ်ကုသိုလ်လည်းပါမယ်နောက်ပြီးတော့ကာယိကဒုက္ခကာယိကဒုက္ခတဲ့ကာယိကဒုက္ခကာယိကဒုက္ခဆိုတာဘာတွေတော့ဒုက္ခတာဟာကာယဝိညာဉ်ဒုက္ခတာဟာကိုကာယဝိညာဉ်ဒုက္ခတာကိုကာယဝိညာဉ်ဒုက္ခတာကိုကာယဝိညာဉ်ဆိုတော့ဝိပတ္တိနော်အပြာကတ္တနောက်ပြီးတော့ပုဂ္ဂိုလ်ဘောဇင်ဥတုကြောင်းအိယာနေယာဒါတွေကြတော့ဘာတွေလဲဆိုရင်ပညာတရားတွေနော်ယုတ်တရားတွေလည်းပါဝင်တာပဲနော်ယုတ်တရားတွေပညာတရားတွေဟုတ်ပြီဒါဆိုလို့ရှင်ပစ္စည်းတရားဘက်မှာအပေါ်ကဟာကိုပဲခွဲပြီးတော့တမျိုးလေးပြထားတာเนาะအပေါ်မှာတော့ငါစိတ်ရှိတဲ့ကိုပါစိတ်တိတ်52ပါးယုံ28ပါးလို့ပေါင်းပြီးတော့ပြထားတယ်ဒီမှာကျတော့အစိတ်ထဲမှာထင်ရှားအောင်အာကုသို့စိတ်တွေစိတ်တိတ်တွေနောက်ပြီးတော့ကုသို့စိတ်တွေစိတ်တိတ်တွေရာဂစသောအာကုသို့တရားများရာဂဒေါသမောဟမာနစသည်တွေပေါ့เนาะနောက်ပြီးတော့တတ္တစသောကုသို့တရားများတတ္တသီလသုဒ္ဓစာကပညာအစရှိတဲ့ကုသို့တရားတွေပေါ့ကာယိကဒုက္ခကိုချမ်းသာခြင်းကာယိကဒုက္ခကိုဆင်းရဲခြင်းပုဂ္ဂိုလ်ဆိုတာကောင်းတဲ့ပုဂ္ဂိုလ်ရှိတယ်မကောင်းတဲ့ပုဂ္ဂိုလ်ရှိတယ်တနည်းအားဖြင့်ပြောပါဠိလိုပြောရင်ကလျာဏမိတ်တာပါပမိတ်တာမိတ်ဆွေကောင်းမိတ်ဆွေယုတ်เนาะဘောဇင်စားတော့တဲ့အစာအာဟာရတွေဘောဇင်တွေကလည်းပဲအနောက်ကကုသိုလ်အာကုသိုလ်ဖြစ်ဖို့ရန်အတွက်ကျေးဇူးပြုတယ်တဲ့เนาะနောက်ပြီးတော့ဥဒုญาတိဥဒုတွေမိမိတို့နေထိုင်တဲ့အိယာနေရာအကြောင်းတွေဒါတွေကလည်းပဲအနောက်ကကုသိုလ်တရားတွေအာကုသိုလ်တရားတွေဝိပတ်ကရိယာဆိုတဲ့စိတ်စေတသိက်တွေကိုဂျေစုပြုနိုင်တယ်။ဘာတတိနဲ့ဂျေစုပြုနိုင်တာလဲဆိုရင်ပကတုပနေတရာတတိနဲ့ဂျေစုပြုတာ။နော်ပဋ္ဌာန်းဒီမှာဂျေစုပြုပုံက24မျိုးတောင်ရှိတယ်။24မျိုးထဲမှာတက်ပြီးတော့အသေးစိတ်တွေမူကွဲတွေထပ်ပြီးတော့ခွဲလိုက်မယ်ဆိုရင်အများကြီးရှိသေးတာပေါ့နော်။ဟုတ်ပြီ။ဒါဆိုရင်ပစ္စယုတ်ပန်တရားကဘာလဲဆိုရင်ထိုက်သည့်အားလျော်စွာတဲ့။အစ္ဆတတန်တန်ဘဟိတတန်တန်တို့နိုင်တယ်ဂျေစုပြုတဲ့အခါမှာလည်းပဲကိုယ့်ရဲ့တန်တန်မှာတင်မကဘူးသူတစ်ပါးရဲ့တန်တန်ကိုလည်းပဲလှမ်းပြီးတော့ဂျေစုပြုပေးနိုင်တယ်ဘဟိတတန်တန်တို့နိုင်
ကုသိုလ်အကုသိုလ်ဝိပတ်ကရိယာစိတ်စေတသိက်များဆိုတော့အပေါ်ကအတိုင်းပဲစိတ်ရှိတဲ့ကုပါစေတသိက်52ပါးဆိုပုံလေးသာထူးသွားတာနော်ကုသိုလ်အကုသိုလ်ဝိပတ်ကရိယာစိတ်စေတသိက်တရားများဘဒုကဖြစ်စီတာလဲရာဂစားတဲ့အာကြီးတဲ့ရာဂစားတဲ့အကုသိုလ်တရားတွေတတစားတဲ့ကုသိုလ်တရားတွေကိုစင်ရခြင်းကိုချမ်းသာခြင်းပုဂ္ဂိုလ်ဘောဇင်ယာတိဥဒုကြောင့်အေယာနေယာအဲ့ဒီတရားတွေကတတဝရရဲ့တန်တန်မှာထိုက်သည့်အလီယုံစွာတဲ့ဣဇဒတန်တန်တော်၎င်းဗဟိတတန်တန်တော်၎င်းကုသိုလ်အကုသိုလ်ဝိပတ်ကရိယာဆိုတဲ့စိတ်စေတသိက်အကျိုးတရားတွေကိုဖြစ်စေတယ်။ဘာတတိနဲ့ဖြစ်စေလဲဆိုရင်ပကတုပနေတရားတတိနဲ့ကျေစုပြုတယ်ဖြစ်စေတယ်။နောက်တစ်ခုကအာကြီးသောကုသိုလ်ကံအာကုသိုလ်ကံတဲ့နော်အာကြီးသောကုသိုလ်ကံအာကုသိုလ်ကံကံဆိုရင်ဦးဇင်းတို့သိမယ်ကံဆိုတာဘုဒ္ဓကိုပြောတာတော့စေတနာပါဖြင့်စေတနာကိုပြောတာနော်ကံကိုပြောတာစေတနာကိုပြောတာနော်စေတနာနဲ့ကံဆိုတာတူတူပဲပဋ္ဌာန်းထဲမှာကိုဦးဇင်းတို့ကံနဲ့ပတ်သက်တဲ့ပစ္စည်းတစ်ခုရှိတယ်ဘာပစ္စည်းတော့ကံမပစ္စည်းကံမပစ္စည်းကံမပစ္စည်းနော်ကံမပစ္စည်းဆိုပြီးတော့တည်တန့်ရှိသေးတယ်ဒီမှာပကရုပနေတိယမှာတည်တန့်ပြထားတဲ့ကံကကြတော့ဟိုမှာအကံမမှာလည်းပဲကံမပစ္စည်းရောမှာကြာရင်လည်းတွေ့ရအောင်မယ်နှစ်မျိုးဆိုတာနာနကဏိကကံမယသာဇတကံမယဆိုပြီးတော့နော်ဒီမှာပကရုပနေတိယမှာလည်းပဲအဲ့ဒီကံမလေးတစ်ခုလာပြီးတော့ထည့်ထားတဲ့ပကရုပနေတိယကံမဆိုပြီးတော့ဒါကိုပဲပကရုပနေတိယလို့လည်းခေါ်တယ်ပကရုပနေတိယကံမလို့လည်းခေါ်တယ်ဘာလေးထူးသွားတယ်လဲဆိုရင်ဒီအာကြီးသောဆိုတဲ့စကားလုံးလေးပါသွားတယ်နော်အာကြီးသောကုသိုလ်ကံအာကုသိုလ်ကံဟိုကံမမှာတော့အာကြီးတဲ့ကံလည်းဖြစ်ခြင်းဖြစ်မယ်အာနေတဲ့ကံလည်းဖြစ်ခြင်းဖြစ်မယ်အကုန်လုံးယူထားမှာနော်ဒီပကရုပနေတိယမှာပါတဲ့ကံကိုရောက်ောက်တဲ့ကံမှာတော့အာကြီးသောကံအာကြီးသောကံဆိုသူ့ရဲ့နာမည်နဲ့လိုက်အောင်ပဲနော်ခုနကတည်းကပြောခဲ့တယ်ပကတဥပနေတိယကောင်းစွာပြုပြင်ထားတဲ့အာကြီးသောမိအားကြောင့်ဆိုလိုတာကပါလေအကျိုးတရားကိုအေကံမုတ်ချပေးနိုင်တဲ့တတိနော်အေကံအကျိုးတရားကိုအေကံမုတ်ချပေးနိုင်တဲ့တတိရှိတဲ့တရားကိုဒါလင်ပကရုပနေတိယလို့ပြောထားတာနော်အာကြီးသောဆိုတာအဲ့ဒီစကားကိုထောက်ပြီးတော့ထည့်ထားတာပဲအာတိတဲ့ကံကတော့အကျိုးပေးခြင်းပြီးမယ်အကျိုးမပေးခြင်းမပေးဘူးဒီနေရာမှာမလို့ခြင်းဘူးပကရုပနေတိယမှာအေကံမုတ်ချအကျိုးကိုပေးစေနိုင်တဲ့အာကြီးသောကံကိုတားလင်းယူရမယ်။ဒါကြောင့်အာကြီးသောကုသိုလ်ကံအာကုသိုလ်ကံပစ္စယုပန်တရားဘက်ကဘာလဲဆိုလို့ရှိရင်အဲ့ဒီကုသိုလ်ကံအာကုသိုလ်ကံတွေကြောင့်ဖြစ်ပေါ်လာတဲ့ဝိဘတ်ဆိုတဲ့အကျိုးတရားတွေဝိဘတ်စိတ်36ပါးပရိသန္တိခါကောပဝတိခါကောရောပြီးတော့ပြထားတာနော်ပရိသန္တိခါကောပဝတိခါကောရောပြီးတော့ဝိဘတ်စိတ်36ပါးစေတသိက်38ပါးဝိဘတ်စိတ်ဆိုတော့အကုန်လုံးမှာပါလောကုတ္တရာဝိဘတ်တွေလည်းပါဝင်လာတဲ့အတွက်ကြောင့်ဒါကြောင့်အာကြီးသောကုသိုလ်အာကုသိုလ်ကံအာကုသိုလ်ကံပစ္စယုပန်တရားဘက်ကကြတော့ဝိပဿိ36ပါးစေတသိက်35ပါးဟုတ်ပြီဒါကပဋ္ဌာန်းတတိယဇင်ကိုသင်နေတဲ့သူတွေအတွက်ဒီလောက်ရှင်ကိုလုံလောက်ပြီဟုတ်ပြီဒါပေမဲ့ဥစဉ်ကတော့မကျေနပ်သေးဘူးเนาะရာဂစတဲ့ကုအာကုသိုလ်တရားတွေကတတဝါရီရဲ့တန်တမ်းမှာကုသိုလ်တွေကိုလည်းဖြစ်စေနိုင်တယ်အာကုသိုလ်တွေကိုလည်းဖြစ်စေနိုင်တယ်ဝိပဿတွေကိုလည်းဖြစ်စေနိုင်တယ်ကရိယာတွေကိုလည်းဖြစ်စေနိုင်တယ်ဆိုတဲ့ဟာလေးသိအောင်နော်နည်းနည်းလေးဘူဒ္ဓအနေနဲ့ထပ်ပြီးတော့ရှင်းပြအောင်မယ်။ဦးဇင်းတို့ပစ္စယနေဒီတာကိုပဲကြည့်ကြည့်အောင်နော်ပစ္စယနေဒီတာကိုဆိုတဲ့အခါမှာအနန္တရတို့တမန္တရတို့ဆိုတဲ့အခါမှာပုရိမာပုရိမာကုတလဓမ္မပစ္စည်းမာနံပစ္စည်းမာနံကုတလနံဓမ္မနံအနန္တရတမန္တရပစ္စည်းနာပစ္စယောဟုတ်တယ်နော်ကုသိုလ်ပုရိမာပုရိမာကုသလာရှေရှိသောကုသိုလ်တရားတို့သည်ပစ္စည်းမာနံပစ္စည်းမာနံကုသလာနံနောက်နောက်သောကုသိုလ်တရားတို့ဟာကုသိုလ်သည်ကုသိုလ်အနန္တရတ္တိနဲ့ကျေစုပြုမယ်လို့ပြောထားတာပဲကုသိုလ်ကုသိုလ်မှတ်ထားမယ်နော်နံပါတ်1တစ်ချက်ကကုသိုလ်ကုသိုလ်ဒုတိယတစ်ချက်ကဘာလဲပုရိမာပုရိမာကုသလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအဗျာကတနံဓမ္မာနံကုသိုလ်ကနေပြီးတော့အဗျာကရကိုကျေစုပြုမယ်နော်ဝိပတ်ကရိယာဆိုတဲ့တရားတွေကိုကျေစုပြုမယ်ဒီနှစ်ချက်ပဲရှိတယ်အနန္တရဟုတ်တယ်နော်ပစ္စယနေတိသာစာအုပ်ရှိတဲ့လူတွေကြည့်တာနော်ဟိုဥပနေတိယကိုသွားကြည့်အောင်ဥပနေတိယသွားကြည့်တဲ့အခါမှာကျတော့ပ
ပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံဥပနိတယပစ္စည်းနာပစ္စည်းယောဒုတိယတစ်ချက်မှာထူးခြားသွားပြီပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလနံဓမ္မနံကေတင်စီဥပနိတယပစ္စည်းနာပစ္စည်းယောထူးခြားသွားတဲ့ဒုတိယတစ်ချက်မှာဘာကနေဘာအကျိုးတရားကိုထုတ်ပြီးမှလဲဆိုရင်ကုသိုလ်ဆိုတဲ့အကြောင်းတရားကနေပြီးတော့အကုသိုလ်ဆိုတဲ့အကျိုးတရားကိုထုတ်ပြီးမှအဲ့ဒီမှာကေတင်စီဆိုပြီးတော့ထူးထူးခြားခြားလေးပါနေတယ်နော်ကေတင်စီဆိုတာဘာလဲဆိုရင်ပကတုပနိတယကိုပြောတာနော်အပေါ်မှာတော့ကုသလဓမ္မပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မနံဥပနိတယပစ္စည်းနာပစ္စည်းယောဆိုတဲ့ပါဠိမှာကြတော့အာရမဏုပနိတယလည်းပါတယ်အနန္တရူပနေတ္တရာလည်းပါတယ်ပကတုပနေတ္တရာလည်းပဲပါတယ်ဥပနေတ္တရာသုံးမျိုးလို့ပါတယ်ဒုတိယတစ်ချက်ဖြစ်တဲ့ကုသိုလ်ကနေပြီးတော့အကုသိုလ်အကျိုးတရားတွေကိုထုတ်လုပ်တဲ့အခါမှာတော့ပကတုပနေတ္တရာပဲပါတော့တယ်ဒါကြောင့်အဲကေတင်စီလို့သုံးထားတာနော်တတိယတစ်ချက်ကတော့အရှိကအနန္တရတို့နဲ့အတူတူပဲပုရိမာပုရိမာကုသလဓမ္မပစ္စည်းမာနံပစ္စည်းမာနံအဗျာကတာနံနော်ကုသိုလ်ကနံပါတ်၁သုံးချက်ကိုတစ်ချက်တည်းပြောကုသိုလ်ကနေပြီးတော့ကုသိုလ်ဆိုတဲ့အကျိုးတရားကုသိုလ်ကိုအကျိုးပြုမယ်နံပါတ်1တစ်ချက်ကကုသိုလ်ကနေပြီးတော့ကုသိုလ်ကနေအကုသိုလ်အကုသိုလ်အကျိုးကိုပြုမယ်အကုသိုလ်နံပါတ်3ကဘာလဲကုသိုလ်ကနေကုသိုလ်ကနေပြီးတော့အဗျာကရဆိုတဲ့အကျိုးတရားကိုပြုမယ်ထူးခြားသွားတာအလဲကတစ်ချက်ကုသိုလ်ကနေပြီးတော့အကုသိုလ်ကိုကျေးဇူးပြုမယ်ဒီမှာအဲ့ဒီရာဂစတဲ့အာ sorry တတ္တာစတဲ့ကုသိုလ်တရားတွေကနေပြီးတော့အကုသိုလ်တရားတွေကိုဖြစ်စီမှာနော်နောက်ပြီးတော့အကုသိုလ်ဘက်ကိုကြည့်လိုက်ပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနပစ္စည်းမာနအကုသလနံဓမ္မနံအနန္တရတမနန္တရဥပနိတယသုံးချက်လုံးကတူတူပဲဒုတိယတစ်ချက်မှာကြည့်လိုက်အနန္တရတို့တမနန္တရတို့မှာမပါတော့ဘူးပုရိမာပုရိမာအကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနံဓမ္မနံကေတင်စီဥပနိတယပစ္စည်းနာပစ္စည်းယောနော်အဲ့မှာဗာတွေ့တော့အာဟုသူတရားကနေပြီးတော့ရှေ့ရှေ့သောအာဟုသူတရားတို့သည်ပစ္စည်းမာနံပစ္စည်းမာနံနောက်နောက်ဖြစ်ကုန်သောအာဟုသလနံဓမ္မနံအာဟုသူတရားတို့အားတဲ့ဥပနိတယကေတင်စီအချို့အရာမှာဆိုရင်ဥပနိတယပကရုပနိတယနဲ့ဂျေစုပြုတယ်တဲ့နော်အဲ့ဒီအာဟုသူတရားကကုသိုလ်တရားကိုဂျေစုပြုတာဒါပါလေဒီပကရုပနေတ္တကိုပြောတာဟုတ်ပြီအဲ့ဒီပစ္စည်းနေတ္တနဲ့လည်းပဲဦးဇင်းတို့ကုသိုလ်ကနေပြီးတော့အာကုသိုလ်ကိုဖြစ်စေပုံအာကုသိုလ်ကနေပြီးတော့ကုသိုလ်ကိုဖြစ်စေပုံလीမသိရသေးဘူးနော်မသိရသေးတဲ့အခါတော့ပညာဝါဒကိုကြည့်ပြီးတော့ပြောကြရအောင်ပညာဝါဒစာအုပ်ရှိတဲ့လူတွေပဋ္ဌာန်းစာအုပ်ရှိတဲ့လူတွေကပဋ္ဌာန်းစာအုပ်ကိုင်ပြီးတော့ကြည့်ပေါ့နော်စာမျက်နှာ145မှာနော်မရှိတဲ့လူတွေကမြန်မာလိုပဲဦးဇင်းပြောမှာပါနော်မြန်မာလိုရှင်းပြပေးမှာမရှိလဲဘာမှမဖြစ်ဘူးဟုတ်ပြီသူ့မှာပြထားတဲ့ဟာလေးကိုအရင်ဆုံးကြည့်အောင်ကုသိုလ်တရားကနေပြီးတော့ကုသိုလ်တရားကိုကျေစုပြုတယ်နော်ဒီတတ္တာအစားရှိတဲ့ကုသိုလ်တရားတွေကအနောက်ကကုသိုလ်တရားတွေကိုဖြစ်အောင်ဘလို့ကျေစုပြုမလဲပါဠိထဲမှာဆိုရင်တော့တတ္တံဥပနိတယဒါနံဒေတိသီလံတမာတိယတိဥပောတ္ထကမ္မံကရောတိဇာနံဥပါတိတိဝိပဿနံဥပါတိတိမဂ္ဂံဥပါတိတိအဘိညာဥပါတိတိအစာရှိပြီနဲ့လာတာတယ်။ဘာပြောတာလဲ။တဒံသဒ္ဓါတရားကိုဥပနိတယအမိပြုပြီးတော့ဒါနံဒေတိလှူဒန်းမယ်။သဒ္ဓါတရားကိုအမိပြုပြီးတော့လှူဒန်းမယ်ဒါနပြုမယ်။နော်။သဒ္ဓါတရားကိုအမိပြုပြီးတော့ဒါနပြုမယ်ဒါနပြုတာဒီကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာအဲ့ဒီကုသိုလ်တရားဒီဘဒုကြောင့်ပြုလုပ်မိတာလဲဆိုရင်ဘယ်တရားကြောင့်ပြုလုပ်ရတာလဲဆိုရင်တတ္တာစားတဲ့ကုသိုလ်ပါတတ္တာတရားကြောင့်တတ္တာတရားကိုအမိပြုပြီးတော့အဲ့မှာဆိုရင်တတ္တာတရားကိုအမိပြုပြီးတော့ဒါနကုသိုလ်ပြုတယ်ဆိုရင်တတ္တာတရားဒီအကြောင်းတရားဒါနကုသိုလ်ဒီအကျိုးတရားတတ္တံဥပနိဒါယဒါနံဒေတိသီလံတမာတိယတိကိုယ့်ရဲ့မိမိရဲ့ရှိနေတဲ့တရားတရားကိုအခြေခံပြီးတော့သီလတွေစောင့်တည်မယ်ဆိုရင်သီလကုသိုလ်မရဘူးလားရပါတယ်သီလကုသိုလ်မသီလကုသိုလ်တရားသည်အကျိုးတရားသီလကုသိုလ်တရားသည်အကျိုးတရားအကျိုးတရားဆိုလို့ကုသိုလ်တရားကအကျိုးတရားဦးဇင်းတို့စိတ်ပိုင်းမှာ
လေ့လာခဲ့တဲ့စိတ်89ပါးကိုအကြောင်းအကျိုးနဲ့ဒီညမှာမဆိုင်ဘူးเนาะကုသိုလ်ကိုအကျိုးလို့ပြောနေတာအကျိုးကျေးဇူးပြုပုံအားဖြင့်ရှင်ပြီးတော့ကြည်နေလို့เนาะဟုတ်ပြီတိလားဆောက်တည်ခြင်းဆိုတဲ့ကုသိုလ်တရားဒီအကျိုးတရားဘ ᱹ ဒုကိုအခြေခံပြီးတော့အကြောင်းပြုပြီးတော့တိလားဆောက်တည်တာလဲဆိုရင်မိမိရဲ့တဏ္ဍာမှာရှိတဲ့တဏ္ဍာတရားကိုနော်တဒံဥပနေတယဒါနံဒေတိတိလံတမာတိယတိဥပုပ်တွေဆောက်တည်မယ်နော်တမထဝိပဒနာကမ္မထံဒီပွားများမယ်ကုသိုလ်တရားဒီအခြေခံပြီးတရားတရားကိုအခြေခံပြီးတော့နောက်ဆုံးမတ်တရားဒီနော်လောကုတ္တရာမတ်ကုသိုလ်တွေတိုင်အောင်ဖြစ်စီမယ်ဆိုရင်အဲ့ဒါကပါလေကုသိုလ်ကနေပြီးတော့ကုသိုလ်တရားကိုကျေစုပြုလိုက်တာပဲနော်တဒံဥပနေတယတရားတရားမှတရားတရားမဟုတ်ဘူးတိလံတိလဆိုတဲ့ကုသိုလ်တရားကိုအခြေခံပြီးတော့တိလံဥပနေတယဒါနံဒီတိတိလံတမာတိယတိဥပောဒရာကမ္မံကရောတိနော်အဲ့ဒီလိုမျိုးကျေစုပြုတာဥစဉ်တို့အရင်တည်းကဥပုံနေတိုင်းဥပုံနေတိုင်းတိလားဆောက်တည်ခဲ့တယ်ပေါ့နော်ဥပုံနေတိုင်းဥပုံနေတိုင်းတိလားဆောက်တည်လာတယ်ဒါဆိုလို့ရှိရင်ဒီတစ်ပတ်ဥပုံနောက်တစ်ပတ်ဥပုံမှာမပြတ်ရအောင်နော်ဥပုံဆောက်တည်ခြင်းကုသိုလ်ရအောင်ဘယ်ကုသိုလ်တွေကဘယ်တိလားကုသိုလ်ကထောက်ပံ့ပေးတာလဲကျေးဇူးပြုပေးတာလဲဆိုရင်ရှေ့ရှေ့အပတ်အရင်အရင်ဥပုံနေတွေကဆောက်တည်ခဲ့တဲ့တိလားကထောက်ပံ့ပေးတာလို့ဒါကိုပြောတာကုသိုလ်ကနေပြီးတော့ကုသိုလ်ကိုအကျိုးပေးပုံလေးနော်နောက်ပြီးတော့ကုသိုလ်ကနေပြီးတော့အာကုသိုလ်ကိုအကျိုးပေးပုံနော်တရားအစရှိတဲ့ကုသိုလ်ကိုအခြေခံပြီးတော့လေအာကုသိုလ်တွေဖြစ်တတ်ကြတယ်အဲ့ဒီစာမျက်နှာကတော့ဦးဇင်းတို့ဟိုဘက်စာမျက်နှာ146မှာစာအုပ်ရှိတဲ့လူတွေအတွက်နော်ဒါနန္တတဝသီလံတမာတိယိတ်တဝအောက်ဆုံးပိုက်ဒါနန္တတဝသီလံတမာတိယိတ်တဝဥပောတ္ထကမ္မံကတ္တဝတံကရုံကတ္တဝအတ္တဒေတိအဘိနန္တတိကုသိုလ်တရားကနေပြီးတော့အာကုသိုလ်တရားကိုဘယ်လိုကျေးဇူးပြုတယ်လဲဝိဇ္ဇင်းတို့ဒါနတွေပြုလုပ်တယ်သီလတွေစောင့်တည်တယ်ဘာဝနာကမ္မဋ္ဌာန်းတွေပွားများတယ်ဒါကဘာတရားတွေလို့ကုသိုလ်တရားတွေပါကုသိုလ်တရားတွေအဲ့ဒီကုသိုလ်တရားတွေအပေါ်မှာအတ္တဒိဋ္ဌိတာယာမေเนาะဘာနဲ့တာယာတာလဲဆိုရင်ကုသိုလ်ပီတိနဲ့တာယာတာမဟုတ်ဘဲနဲ့လောဘနဲ့တာယာမေเนาะလောဘနဲ့တာယာမေဆိုလို့ရှိရင်ဘာဖြစ်မှာလို့အကုသိုလ်အကုသိုလ်ဖြစ်တာဒါတရားဒါနသီလဘာဝနာကုသိုလ်တွေကိုအမိပြုပြီးတော့ဘာဖြစ်လာတာလဲဆိုရင်အကုသိုလ်ဖြစ်တာအကုသိုလ်ဖြစ်လာတာနော်တဏ္ဏလောဘဆိုတဲ့အကုသိုလ်တွေဖြစ်လာတယ်ဥစဉ်တို့ဟိုးတတိယနောက်ဆုံးခံကမ္မထမ်းပိုင်းမှာဆိုလို့ရှိရင်တွေ့ရအောင်မယ်ဝိပဿနာညဉ်းညူးကြောင်းဆိုတဲ့နိကန္တိဆိုတဲ့တဏ္ဏလောဘတွေလာအောင်မယ်နော်မသိရသေးဘူးထားနော်ကိုပြုတာတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုတာယာတယ်တာယာတာဘယ်လိုလဲဟိုနှစ်သက်ချင်းကုသိုလ်ပီတိနဲ့မဟုတ်ဘဲနဲ့ဒီဘောမှာကိုလွန်စွာနဲ့တာယာခြင်းတွေဖြစ်မယ်ဆိုရင်အာကုသိုလ်တွေဖြစ်မယ်တခါတလေကျရင်ဦးဇင်းတို့တွေဘာဖြစ်ကြလဲမာနတွေထောင်တက်ကြတာပဲငါလှူနိုင်တယ်ငါပေးနိုင်တယ်စတရားဖြစ်နော်ငါလှူနိုင်တယ်ငါပေးနိုင်တယ်ငါကမ်းနိုင်တယ်ဆိုပြီးတော့မာနတွေထောင်နေမယ်ဆိုလို့ရှိရင်ဘုဒ္ဓကိုအခြေခံပြီးတော့မာနထောင်တာလေဒါနကိုအခြေခံပြီးတော့မာနထောင်ကုသိုလ်ကိုအခြေခံပြီးတော့မာနထောင်တာနော်အဲ့ဒါဆိုရင်ကုသိုလ်သည်အကြောင်းတရားမာနသည်အကျိုးတရားကုသိုလ်ကမာနဆိုတဲ့အကျိုးတရားကိုရော့ဒီအကျိုးကြီးမင်းခံစားလို့ပေးလိုက်တာမဟုတ်ဘူးနော်နော်ဒီမှာအကျိုးတရားကိုအပစ္စည်းပစ္စည်းဥပ္ပံအကြောင်းအကျိုးဖြစ်နေတာကတိုက်ရိုက်ကြီးကံနေလိုမျိုးနော်ကုသိုလ်အကုသိုလ်ကံကိုပြုရင်မကောင်းတဲ့အကျိုးခံစားကုသိုလ်ကံကိုပြုရင်အကောင်းတဲ့အကျိုးခံစားဆိုတဲ့တိုက်ရိုက်ကြီးအကျိုးပေးတယ်လို့မျိုးပြောတာမဟုတ်ဘူးမိယာအနေအဖြစ်တီယာအနေအဖြစ်အကြောင်းပြုသောအဖြစ်ကုသိုလ်အာကုသိုလ်တွေကိုဖြည့်စီတာပြောတာနော်အခုပြောနေတဲ့ပုံစံလေးတွေနဲ့ဆိုရင်တီးပြီးဒါနပြုပြီးတော့တချို့ဒီအဲ့ဒီဒါနကိုတာယာခြင်းတတ်မှတ်ခြင်းတွေဖြစ်တယ်ကြွားဝါခြင်းတွေဖြစ်တယ်မာနတွေဖြစ်ပေါ်လာမယ်ငါသာလှူနိုင်တဲ့သူတစ်ပါးကမလှူနိုင်ဘူးနော်ကိုမာနတွေဖြစ်မယ်ဆိုရင်ဒါနကိုအခြေခံပြီးတော့မာနဖြစ်တာဒါနဆိုတဲ့ကုသိုလ်တရားကိုအခြေခံပြီးတော့မာနဆိုတဲ့အာကုသိုလ်တရားဖြစ်လာတာဘာတတ္တိနဲ့ကျေစုပြုတာလဲဒီပကရုပနေတရားတတ္တိနဲ့ကျေစုပြုလိုက်ပါเนาะဒါနာပေးလူတဲ့ခါမှာเนาะဒါကမာနဖြစ်ပုံဒိဋ္ဌိဖြစ်ပုံလဲမရဘူးလားဆိုတော့ရတာပေါ့เนาะတချို့ဝေပတိသာရနှလုံးမသားမရချင်းဒေါသတွေကောမဖြစ်ဘူးလားဆိုတော့ဖြစ်တာပဲเนาะအာလှူခဲ့တာမှားပြီငါရှိတာလေးနဲ့တိုင်းတာပြီးတော့လူအမှเนาะအခုတော့စုမဲ့ရှိမဲ့စုမဲ့လေးတွေအကုန်လုံးလှူလိုက်ပြီနော်နောင်ရေးအတွက်အစီမပြေတော့ဘူးဆိုပြီးလှူဒန်းပြီးတဲ့ဒါနကိုခြေခံပြီးတော့ဝိပတိတာရနှလုံးမသားမယာမှုတွေဖြစ်လာဖြစ်ကြမယ်ဆိုလို့ရှင်လည်းပဲအဲ့ဒါ
ဒေါသတွေဖြစ်လာတာပဲဒိဋ္ဌိတွေအယူမှားမှုတွေလည်းမဖြစ်နိုင်ဘူးလားဆိုတော့အယူလွဲမှားမှုတွေလည်းပဲဖြစ်နိုင်တယ်ဒါကြောင့်စာထဲမှာရေးထားတာတံကရုံကတ္တဝါရာဂောဥပ္ပစ္စတိဒိတ် oh sorry ဟောတတံဥပနိတယမာနံဇဗ္ဗေတိဒိဋ္ဌိံကနာတိသီလံတုတံဟိုဘက်ကစာမျက်နှာ14ခွန်ကပိုက်နော်ပကတုဝနိတယကတတံဥပနိတယမိမိရဲ့ပေးလှူထားတဲ့ဒါနသီလစရှိတဲ့တရားတွေတရားတရားတွေကိုအခြေခံပြီးတော့ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေပေါ့အဲ့ဒီတရားတွေကိုအခြေခံပြီးတော့မာနတွေကိုဖြစ်စေမယ်အယူတွေလွဲမှားသွားမယ်နော်အယူတွေလွဲမှားသွားမယ်ဟောဒီထဲမှာပြထားတော့မာနနဲ့ဒိဋ္ဌိကိုနှစ်မျိုးကိုပြထားတယ်ပေါ့မာနဒိဋ္ဌိနောက်ပြီးတော့ပတ္တနာတွေပတ္တနာဆိုတဲ့တောင်းတခြင်းလောဘတွေနော်ကုသိုလ်ကိုအခြေခံပြီးတော့တောင်းတခြင်းလောဘဖြစ်နိုင်တာပဲဘယ်လိုလဲဆိုလို့ရှိရင်ကုသိုလ်ကိုအခြေခံပြီးတော့ဘာလုပ်လဲအဲဒါနသီလဘာဝနာကုသိုလ်ကောင်းမှုပေါ့နော်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘာဝနာကုသိုလ်ကောင်းမှုကိုပြုတယ်ဒီကောင်းမှုကိုပြုပြီးတော့ပတ္တနာတောင်းတခြင်းလူစည်းစိမ်နတ်စည်းစိမ်ပြမစည်းချိန်ကိုတောင်းတပြီဆိုလို့ရှိရင်တောင်းတခြင်းဆိုတာလောဘတရားပဲနော်လောဘတရားပဲဒါကြောင့်ကုသိုလ်ကိုအခြေခံပြီးတော့တောင်းတခြင်းဆိုတဲ့ပဋ္ဌာနာဆိုတဲ့တောင်းတခြင်းလောဘတရားတွေလူစည်းတွေနတ်စည်းတွေပြမစည်းချိန်ကိုရရပါလို့တောင်းတခြင်းဆိုတဲ့လောဘတရားတွေဒီဘ ᱹ ကြောက်ဖြစ်တာလေဆိုရင်ဒါနသီလဘာဝနာကိုအခြေခံပြီးတော့ဖြစ်လာတာဒါကြောင့်ကုသိုလ်တရားကနေပြီးတော့အကုသိုလ်တရားကိုလည်းပဲအကျိုးပေးနိုင်တယ်နောက်ပြီးတော့ကုသိုလ်တရားကဝိပတ်တရားတွေကရိယာတရားတွေအကျိုးပေးပုံဝိပတ်တရားကိုအကျိုးပေးပုံကတော့ဦးဇင်းတို့ပို့ပြီးတော့ထင်ရှားမယ်ထင်တယ်။နော်ကုသိုလ်တရားကိုပြုလို့နောက်ပိုင်းမှာကောင်းကျိုးတွေရလာပြီဆိုလို့ရှင်ကောင်းတဲ့အကျိုးတရားတွေကိုခံစားလာပြီဆိုရင်အဲ့ဒီကောင်းတဲ့ဝိပတ်စိတ်တွေကိုအကျိုးပေးတာပေါ့။နော်ကုသိုလ်ကြောင့်ကောင်းတဲ့ဘုံဘွားရောက်မယ်ကောင်းတဲ့စီစဉ်နေဥစ္စာတွေကိုခံစားရမယ်ဆန်စားရမယ်အဲ့ဒီခါကြလို့ရှင်တော့ဝိပတ်ကိုအကျိုးပေးလိုက်တာပဲ။နော်ပါဠိမှာတော့ကုသလံဝုဋ္ဌအာတတံဥပနိဒါယအတ္တနံအာတာပေတိပရိတာပေတိတဲ့ကုသိုလ်တရားကိုအခြေခံပြီးတော့ဝိပတ်ဆိုတဲ့ဗျာကရတရားတွေဘလို့ဖြစ်ရတာလဲဆိုရင်တတံဥပနိဒါယအတ္တနံအာတာပေတိပရိတာပေတိတဲ့ပရိယုဋ္ဌမူလကံဒုက္ခံပစ္စနုဘောတိတဲ့တရားတရားကိုအခြေခံပြီးတော့အတ္တနံအာတာပေတိမိမိကိုယ်ကိုပူပန်စေတဲ့ပရိတာပေတိထဝင်းကျင်ပူပန်စေတဲ့ပရိယိတိမူလကံဒုက္ခံပစ္စနုဘောတိပရိယတိမူလကံရှာမိခြင်းလေအကြောင်းရှိသောဒုက္ခံဒုက္ခကာယကဒုက္ခကိုခံစားရသည်နော်ဘာပြောတာလဲတဏှာတရားကိုအမိပြုပြီးတော့ပင်မန်းနေတဲ့နော်အာတာပေတိပရိတာပေတိပင်မန်းနေလို့ပဲသုံးလိမ့်မယ်နော်ပင်မန်းနေဆိုတာဘာလဲကိုပင်မန်းနေကိုပင်မန်းနေဆိုတော့ကာယကဒုက္ခကာယကဒုက္ခဆိုတော့ဘာလဲဒုက္ခတာဟံကိုကာယဝิญဉ်ဆိုတဲ့ဝိပတ်အပြာကရအကျိုးတရားဘဒုကိုမိပြုပြီးတော့ဖြစ်တာလေတရာတရားကိုဘလို့လဲတရာတရားကိုမိပြီးတော့ခန္ဓာကိုယ်ကြီးကိုပူပန်စေတယ်ဆိုရင်ဦးဇင်းတို့တရာတရားကိုအမိခံပြီးတော့ထားပါတော့တရာတရားကိုအခြေခံပြီးတော့ဒါနပြုခြင်းနဲ့နော်ဒါနပြုခြင်းနဲ့သူများလိုမျိုးဒါနပြုခြင်းနဲ့ဆိုရင်ဒါနပြုခြင်းတော့ရှာမိရတော့မယ်နော်ကြိုးစားပန်းစားနဲ့ရှာမိမယ်ဆိုရင်ခန္ဓာကိုယ်နေဘူးတဲ့သွားရင်ဘာဖြစ်မှာတော့ဒုက္ခတာကဒုက္ခတာကိုကာယဝิญဉ်ခန္ဓာကိုပင်မမှုဖြစ်မှာပေါ့အဲ့ဒါကိုအာတာပေတိပရိတာပေတိလို့ပြောတာနော်ဘာကိုအခြေခံလာတာလဲအဲ့ဒီပူပန်ခြင်းကတရားတရားကိုအခြေခံတယ်လှူခြင်းတန်းခြင်းပေးကမ်းခြင်းနဲ့အကြောင်းကိုအခြေခံပြီးတော့ပင်ပင်မမနဲ့ရှာဖွေရတာကိုဆိုလိုတာပဲနားလေကြလားမသိဘူးနားလေပါလေဖြစ်ဒီကမကြီးဒေါ်သန်းသန်းကြီးနားလေပါလေဖြစ်ဟုတ်ဟုတ်ပြီနော်ကိုကလှူခြင်းတန်းခြင်းနဲ့ကိုယ့်ရဲ့တရားတရားကိုအခြေခံပြီးတော့လူချင်းလို့ရှာဖွေတယ်ဆိုရင်ခန္ဓာကိုပင်မမယ်နော်ဒါကြောင့်ပရိယတိပရိယပရိယုတ်တိမူလကံဒုက္ခပစ္စနုပရိယတိမူလကံဒုက္ခပစ္စနုဘောဒီရှာဖွေခြင်းလည်းအကြောင်းရှိတဲ့ဒုက္ခတွေကိုလည်းပဲခံစားရတယ်ခန္ဓာကိုဆင်းရဲတယ်လို့ပြောတာနော်ခန္ဓာကိုဆင်းရဲတော့ကာယကဒုက္ခဒုက္ခသားကိုကာယဝิญဉ်ဆိုတဲ့ဝိပတ်ဆိုတဲ့အကျိုးတရားတွေခံစားရတယ်နော်ကောင်းတဲ့အကျိုးတရားတွေလည်းမရှိဘူးလားဆိုတော့ရှိတာပေါ့နော်ဒါနမှမဟုတ်ဘူးသီလစောင့်တည်တဲ့အခါမှာထားပါတော့ဦးဇင်းတို့သီလစောင့်တည်မဲ့ဘုံကြောင်ဥပုတ်သီလစောင့်တည်ဖို့အတွက်ဘုံကြောင်သွားတယ်နော်ဥပုတ်သီလစောင့်တည်ဖို့အတွက်ဘုံကြောင်သွားတယ်မိမိရဲ့ဥပုတ်သီလကုသိုလ်ကိုအကြောင်းပြုပြီးတော့သွားရတဲ့အခါမှာညောင်ညာမှုတွေဖြစ်မယ်နော်နေဘူးမှုတွေဖြစ်မယ်ခန္ဓာကိုယ်ပင်မမှုတွေဖြစ်မယ်အဲ့ဒီလိုမျိုးဒုက္ခတွေကိုခံစားရတယ်လို့ပြောတာဟိုပေးလူခြင်းနဲ့ဒါနနော်ဒါနပြုခြင်းနဲ့တရားတရားအဲ့ဒီတရားတရားကခန္ဓာကိုယ်ကြီးပင်မန်းအောင်လုပ်ပေးတာတော့မဟုတ်ဘူးเนาะအဲ့ဟိုယူပုံလေးတော့မလွဲသွားနဲ့เนา
ဒရာတရားတွေသီလတွေစာကတွေဥပုပ်တွေနော်ဒါတွေကဒုက္ခနာကိုကြီးပြင်းမှန်းအောင်လှုပ်ပေးလိုက်တာအကျိုးတရားကိုထုတ်ပေးလိုက်တာလို့ဒီလိုဆိုလိုတာမဟုတ်ဘူးဒရာတရားကိုအမိပြုတနည်းအားဖြင့်ဒါနပြုခြင်းလို့သီလပြုခြင်းလို့ဘာဝနာပြုခြင်းဘာဝနာကုသိုလ်ကောင်းမှုတွေကိုပြုခြင်းလို့ရှာဖွေရတဲ့ခန္ဓာကိုပင်ပန်းလာတဲ့အဲ့ဒီခန္ဓာကိုပင်ပန်းလာခြင်းအကြောင်းဒီဘာကြောင့်လဲဆိုလို့ရှိရင်တရားတရားကိုအခြေခံလာတဲ့အတွက်ကြောင့်နော်တရားတရားကိုလှူခြင်းလို့ပေါ့လှူခြင်းလို့ရှာဖွေတယ်ရှာဖွေတော့ပင်ပန်းတယ်တရားတရားကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ကြောင့်တရားအစရှိတဲ့တရားတွေကကုသိုလ်တရားတွေကဝိပတ်ဆိုတဲ့ဒုက္ခသားကိုကာယဝိညာဉ်ကိုအကျိုးပေးတယ်လို့ပြောတာနော်တရားကောင်းတဲ့တရားတွေမကောင်းတဲ့ခန္ဓာကိုယ်တွေကိုပူပန်စေတာလားဆိုတော့မဟုတ်ပါဘူးကာယကဒုက္ခတွေကိုလည်းပဲကောင်းတဲ့အကျိုးတရားတွေကိုလည်းပဲခန္ဓာကိုယ်ပင်ချမ်းသာခြင်းတွေကိုလည်းပဲအကျိုးတရားတွေအများကြီးပေးတာပေါ့နော်ကာယကဒုက္ခဆိုတဲ့ခန္ဓာကိုယ်ဒီကုသိုလ်ကောင်းမှုတွေကိုပြုလုပ်လေတဲ့ပြုလုပ်တဲ့အတွက်ကြောင့်နောင်ခါမှာအကျိုးတရားတွေရလာမယ်ဆိုလို့ရှင်ခန္ဓာကိုယ်ချမ်းသာခြင်းစီစဉ်ဥစားပြည့်စုံမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ချမ်းသာခြင်းတသောတသာနေရာချင်းနေဖြစ်မယ်ဒါကဘာလဲရှေ့ကပြုခဲ့တဲ့ကုသိုလ်အကြောင်းတရားကြောင့်နော်အဒီမှာအမျိုးမျိုးသွားပြီးတော့ယူသွားလိုက်မယ်ဒါကြောင့်ပကရုပနေတရားကအင်မတန်မှအရာကြီးတယ်ဟုတ်ပြီဒါဆိုရင်ကုသိုလ်ကိုဆက်ပြီးတော့ကုသိုလ်ကိုဆက်ပြီးတော့အဲကုသိုလ်ကြောင့်ကုသိုလ်ဖြစ်ပုံလည်းသိပြီးကုသိုလ်ကြောင့်အကုသိုလ်ဖြစ်ပုံလည်းသိသွားပြီးကုသိုလ်ကြောင့်ဝိပတ်ကရိယာတော့ထားခဲ့လေတော့နော်ဝိပတ်ဆိုတဲ့အပြာကရတရားတွေဖြစ်ပုံသိသွားပြီနောက်ပြီးတော့ရာဂစသောအာဟုသောတရားများเนาะရာဂစတဲ့အာဟုသောတရားတွေကလည်းပဲအနောက်ကကုသိုလ်တရားတွေကိုလည်းဖြစ်စေနိုင်တယ်အာဟုသောတရားတွေကိုလည်းဖြစ်စေနိုင်တယ်เนาะဝိပတ်အပြာကရတရားတွေကိုလည်းပဲဖြစ်စေနိုင်တယ်တဲ့ဟုတ်ပြီအဲ့ဒီတရားကအဲ့ဒီအာဟုသောဓမ္မကုသလတာโอเคပညာဝါရမှာဆိုရင်သာမျက်နှာ140နဲ့ရှင်းပါเนาะအာကုတ္တကနေပြီးတော့အာကုတ္တကိုဘယ်လိုမျိုးပကရုပနေတရားနဲ့ကျေစုပြုတယ်လဲဆိုရင်အကျေကြီးပါပဲเนาะရာဂံဥပနိဒာယပါဏဟနတိအဒိဏအာဒိယတိမုဒဗနတိပိသူဏံဗနတိဒုစရိုက်တရားတွေကိုပြုလုပ်တယ်လို့ပြောတာရာဂကိုအခြေခံပြီးတော့ရာဂလိုချင်တက်မှတ်မှုလောဘကိုအခြေခံပြီးတော့သူတစ်ပါးအတ္တတ္တတွေမရှိဘူးလားရှိပါတယ်အခုခေတ်ဆိုရင်ရှိတာပါဒီနေ့တောင်မှတရင်မှာတွေ့ရလိမ့်ပါတယ်เนาะဟိုမန္တလေးမှာထင်တယ်တက္ကစီသမားတယောက်ဖျားဖူးသွားမယ်ဆိုပြီးတော့ငှားသွားပြီးတော့လူသက်သွားတယ်ဆိုတာလူသက်ကာယူသွားတယ်ဆိုတာเนาะဘာလဲလိုချင်မှုကားကိုလိုချင်မှုကိုအကြောင်းပြုပြီးတော့ပါဏာတိပါဒအမှုတွေကိုကျူးလွန်ခြင်းအဲ့ဒီပါဏာတိပါဒအကျူးလွန်ခြင်းသည်ဘ ᱹ ဓုကိုအခြေခံလာတာလဲဆိုရင်လိုချင်မှုလောဘကိုအခြေခံလာတာအကြောင်းခံလာတာဒါကြောင့်ရာဂံဥပနိဒာယပါဏဟနတိအာဒိနံအာဒိယတိသူတို့ဘာမပေးတဲ့ဥစ္စာတွေကိုခိုးယူလာတယ်ခိုးယူခြင်းအမှုတွေကျူလာတယ်ကျူလွန်လာတယ်မူသားစကားတွေပြောဆိုလာတယ်အများကြီးပဲဦးဇင်းတို့နေ့စဉ်ဘဝမှာကိုယ်တိုင်လုပ်နေတာကိုအများကြီးနေမှာနော်သူတို့ဘာဒီတရားတွေကသူတို့ဘာမဟုတ်ပါဘူးမိမိတို့အကြောင်းတွေကိုဟောထားတာပဲနော်အဲဒါကြောင့်ရာဂကိုအမိပြုပြီးတော့တတဝါတွေကိုတတ်မိတာရှိမယ်ခိုးယူမှုတွေရှိမယ်လိန်တာတွေရှိမယ်ညာတာတွေရှိမယ်အမျိုးစုံတွေရှိလာလိမ့်မယ်နော်နောက်ပြီးတော့နောက်ဆုံးအကျိုးအဆိုးဆုံးအနေနဲ့ကတော့ပင်စာနန္ဒရိယကံဒီတော်မှကျူးလွန်နိုင်တာပဲเนาะဦးဇင်းတို့အရှင်ဒီဝရတ်ကိုကြည်ကြည်ပေါ့เนาะဝါဒီနုံကဟောတယ်အရှင်ဒီဝရတ်နာလာဂီရီကိုအောင်ချင်းထဲမှာအရှင်ဒီဝရတ်မြတ်စွာဘုရားကိုသွေးစိမ့်တီအောင်ပြုလုပ်တယ်เนาะပင်စာနန္ဒရိယကံကြီးကျူးလွန်တယ်ဘာကြောင့်လဲအခြေခံကိုပြန်ပြီးတော့ကြည်ကြည်လိုက်သူကဖျားအဖြစ်ကိုလိုချင်တာနော်ဟုတ်တယ်မလားဖျားဖြစ်ခြင်းတာလေဖျားဖြစ်ခြင်းနဲ့ဖျားဖြစ်ခြင်းချင်းဖျားဖြစ်ကိုရလိုခြင်းဆိုတဲ့ရာဂကိုအခြေခံပြီးတော့နောက်ဆုံးအနေနဲ့မြတ်စွာဘုရားကိုသွေးစိမ့်တည်တဲ့ထီအောင်ပြုလုပ်တယ်ရာဂကိုအခြေခံပြီးတော့အာဟုသောတရားတွေဖြစ်ပုံပြောတာနော်ဦးဇင်းတို့နေစဉ်ဘဝမှာရာဂကိုအခြေခံပြီးတော့အာဟုသောတရားတွေအမျိုးမျိုးဖြစ်နေတာပဲအများကြီးရှိနေတာပဲနော်ကိုယ်ဘဝနဲ့လည်းဆွေးပြီးတော့ကြည်ကြည်ပေါ့ညံကျင်ကျဲတလောက်ချဲ့ပြီးတော့ကြည်ကြည်လို့ရတာပေါ့နော်ဒီထဲမှာတော့မှဦးဇင်းတို့ပညာဝါဒတဲ့တော်မှာပီယာလာလေးတွေထိုးပြီးတော့ပြသွားတယ်အများကြီးမလို့ရာဂမမဟုတ်ဘူးမာနကိုအခြေခံပြီးတော့လည်းပဲအာဟုသူတရားတွေထပ်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေဖြစ်နိုင်တာပဲဒေါသကိုအခြေခံပြီးတော့အာဟုသူတရားတွေထပ်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေမကျေနပ်ခြင်းကိုအခြေခံပြီးတော့နောက်ထပ်အမျိုးစုံသောအာဟုသူတွေဖြစ်နိုင်တာပဲနော်
အမျိုးစုံသောအာဟုတုတွေဖြစ်နိုင်တယ်ဒိဋ္ဌိကိုခြေခံပြီးတော့လည်းမျိုးစုံသောအာဟုတုတွေဖြစ်နိုင်တယ်နော်ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာနော်အမျိုးမျိုးသောအာဟုတုတရားတွေဖြစ်နိုင်တာပဲအာဟုတုကြောင့်အာဟုတုဖြစ်ပုံဒီလောက်ဆိုရင်လုံလောက်မယ်ထင်တယ်အဲနားလည်ကြမယ်ထင်တယ်နော်အစာပြုံးမှုလေးပေါ့နောက်ပြီးတော့အာဟုတုတရားကနေပြီးအာဟုတုကိုအကြောင်းပြုပြီးတော့ကုတုတရားတွေဘယ်လိုဖြစ်သလဲအာဟုတုကိုအကြောင်းပြုပြီးတော့ကုတုတရားတွေမဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်တယ်ပကရုပနေတရားတတိနဲ့ဇာမျက်နာဆိုရင်ပညာဝရပါဠိဇာမျက်နာဆိုလို့ရင်ဇာမျက်နာ1 4 9မှာရှိတယ်နော်အာဟုတုရောဓမ္မကုသလန္တဓမ္မသာဥပနေတရားပစ္စည်းနာပစ္စည်းရောပကရုပနေတရားနေတရောရာဂံဥပနေတရားဒါနံဒီတိသီလံသမာဓိယတိဥပောဒရကမ္မံကရောတိရာဂကိုအခြေခံပြီးတော့ဒါနတွေကိုပေးလှူတာတွေရှိတယ်သီလတွေစောင့်တည်တာတွေရှိတယ်ဘာဝနာတွေပွားများတာတွေရှိတယ်ရာဂံဥပနိဒါယဒါနံဒေတိတဲ့ရာဂချေချင်းကြိုက်ချင်းနှစ်သက်ချင်းမျက်နှိုးချင်းတွေ့တာချင်းဆိုတဲ့အကြောင်းတွေကိုပြုပြီးတော့ဒါနတွေကိုပေးလှူတာတွေရှိတယ်เนาะဒါလည်းဥစဉ်တို့ပြုလုပ်နေကြမယ်ထင်တယ်ကိုချေခင်မျက်နှိုးတဲ့သူတွေကိုချေခင်မျက်နှိုးချင်းကိုအကြောင်းပြုပြီးတော့တစုံတစ်ယောက်ကိုပေးလှူဘူးတာတွေပေးဘူးတာတွေမရှိဘူးလားရှိပါတယ်ဟမ်ဟောပူကြီးပန်းကြီးဆိုလားနော်အဲ့အဲ့ဒါပဲရာဂကိုအခြေခံပြီးတော့ဒါနပေးလှူတာပဲနော်တခါတလေမှကိုချေရခင်ရတဲ့ပုံကိုယ်တွေရှိလာပြီဆိုလို့ချင်းရင်အဲချေရခင်ရတဲ့ပုံကိုယ်တွေကတန်လွန်ပြီးတော့ပေးတာတွေလည်းရှိတတ်ကြတယ်ဦးဇင်းတို့ဒီပကရုပနေတရားမှာဆိုလို့ချင်းစာမွေးဘက်မှာမေးတတ်တဲ့သဘောတရားလေးကဘာလဲဆိုလို့ချင်းနော်အဲချစ်ခင်စိတ်နဲ့ဆွမ်းလောင်းလူတော်စွမ်းခံကြလာတဲ့မိတဲ့မိကုံပုံစံကဒီလိုမျိုးပေါ့နော်စွမ်းခံကြလာတဲ့ယဟန်တမလေးကိုချစ်မြတ်မှုချစ်မြတ်နိုးမှုကြောင့်စွမ်းလူသောအမျိုးသမီးလေးအားကုသိုလ်တရားရနိုင်မရနိုင်ဒါမျိုးတွေလာတတ်တယ်ကုသိုလ်တရားကတော့ကုသိုလ်တရားပဲလှူပြီးဆိုရင်ဗာတရားတော့ကုသိုလ်တရားပါသူကုသိုလ်တရားပဲလေကုသိုလ်တရားပဲလှူပြီးဆိုရင်ကုသိုလ်တရားပဲဘဒုဘာကိုအခြေခံလာလဲဆိုရင် तू မြတ်နိုးတဲ့ပုံကိုမှတ်လို့ရာဂကိုအခြေခံပြီးတော့လှူဒန်းတာနော်ရာဂကိုအခြေခံပြီးတော့လှူဒန်းမှုတွေဖြစ်သွားတယ်တခါတလေမှဥစဉ်တို့ကိုရှိပါတယ်အဆွဲကောင်းလို့ကုသိုလ်ကောင်းမှုတွေပြုလုပ်မိတာတွေအများကြီးမရှိဘူးလားရှိပါတယ်နော်ဒါနာပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်အခုခေတ်တွင်ပူလောင်ဆိုးမယ်ပုဂ္ဂိုလ်ဆွဲကရှိသေးတယ်တရားနာဆိုရင်ဘယ်ပုဂ္ဂိုလ်ထံမှမနာကျင်တာတို့တရားစကံဝင်ဆိုရင်ဘာဝနာပြုဆိုရင်ဘယ်เจ้าမှဘယ်ဆရာတော်မှပုဂ္ဂိုလ်ခင်မင်ပြီးတော့ရာဂကိုအခြေခံပြီးတော့ရာဂဆိုတာဥစဉ်တို့ကျဉ်းကျဉ်းတန်းကြီးကိုမမြင်တဲ့ဘူးเนาะရာဂဆိုတာလောဘရဲ့ကိုစားဆိုတာသိတာမယ်เนาะလိုချင်တာတတ်မှတ်တာနှစ်သက်တာအကုန်လုံးပါတယ်เนาะဒါကြောင့်ရာဂကိုခြေခံပြီးတော့ဒါနတွေလည်းပြုလာတတ်တယ်သီလတွေလည်းပဲစောင့်တည်လာတတ်တယ်ဘာဝနာတွေလည်းပဲပွားများလာတတ်တယ်ဒါကရာဂကိုတိုက်ရိုက်နောက်ပြီးတော့အဲ့ဒီရာဂဆိုတဲ့ရာဂလောဘဒေါသမောဟမာနဒိဋ္ဌိအစရှိတွေကိုပယ်ဖို့ရန်အတွက်ကုသိုလ်ကောင်းမှုတွေပြုတာလည်းမရှိဘူးလားရှိပါတယ်ပြအခြေခံကြောင့်တရားဒီရာကဒေါသမောဟမာနဒိဋ္ဌိနော်ရာကဖြစ်နေတယ်တည်နေလို့အဲ့ဒီရာကကိုပယ်တတ်ခြင်းလို့ကုသိုလ်ပြုပြီဆိုရင်ရာကဒီအကြောင်းတရားအနောက်ကဒါနသီလစရှိတဲ့ကုသိုလ်ဒီအကျိုးတရားရာကကိုအခြေခံပြီးတော့ပြုလုပ်တဲ့ကုသိုလ်သူကကြတော့အခြေခံတယ်ဆိုတာခုနလိုမျိုးအချစ်လို့ကြိုက်လို့ပေးလှူတာမဟုတ်တော့ဘူးရာကကိုပယ်တတ်ခြင်းလို့နော်ရာကဆိုတဲ့အကုသိုလ်တရားကိုပယ်တတ်ခြင်းလို့ကုသိုလ်ကောင်းမှုတွေကိုပြုလုပ်တယ်နော်နောက်ပြီးတော့အာပါဏဒီပါဠိထဲမှာတော့ပြထားတာတော့ဘာဏဟန္တဝါတတပဋိဃာတတယာဒါနံဒိဋ္ဌိသီလံသမာဓိယတိဥပောဒရကမ္မံကရောတိတဲ့နော်ဘာဏဟန္တဝါတတပဋိဃာတသူတော်ဘာအသက်ကိုတက်ပြီးတော့ဒါနတွေပြုလုပ်အဲ့ဒီပါဏဟန္တဝါတတပဋိဃာတတယာအဲ့ဒီသူတော်ဘာအသက်ကိုတက်ရတဲ့အာဟုတုတွေကိုပယ်ပျောက်ခြင်းလို့မို့ဒါနတွေပေးလူတာတွေသီလတွေစောင့်တည်တာတွေပြုလုပ်တယ်ဆိုရင်အဲ့ဒါအာဟုတုကနေပြီးတော့ကုသိုလ်ကိုကျေးဇူးပြုတာပဲ။ဘာတတိနဲ့ကျေးဇူးပြုတာလဲဆိုရင်ပကရုပနေတရားတတိနဲ့ကျေးဇူးပြုတာ။နော်။အဲဒါကြောင့်ဒီဟာလေးနဲ့ကင်ပြီးတော့ဦးဇင်းတို့ဘုန်းကြီးတွေမှာဆိုရင်မေးတတ်တယ်၊ကြက်သက်ပြီးတော့နော်။ကြက်သက်ပြီးတော့ဆွန်းလောင်းလူသောပုဂ္ဂိုလ်ကကုသိုလ်ရမရဖြေဆိုပြပါဆိုရင်ဆွန်းလောင်းလူပြီဆိုရင်တော့ကုသိုလ်ရတာပဲ။အရှိကကြက်သက်ခြင်းသည်တတ်တတ်အာဟုတုတတ်တတ်။ဆွန်းလောင်းခြင်းသည်
Kuto tata. No? Chata chindi, agudo tata, solong chindi, kuto tata. Chata chingo, tawaro udino takarali mashirao, asature, sature. No? Durva adaligo, tambi duabi, domo durva bisi uzago, jumi duare. No? Miba tangani bido, bami duarebo, takarali mashirabe. No? Edilomo lombi duabi solution, bafile, asature in a kudo kamuri, yambido pulo dadi shide. No? Atada padi kadaya, edi agudo, tulumbide agudurigo, ti biaboyandua, asado kuduri, andine, tabido, tulo dadi, edi kamasuin lebe, barugo chicanale, edi kuduri, di brugo chicanale, shiga, lon chumide, aguduriarigo, chicamido, pulo jara. And the raga sare agudo diarigo, chicamido, aguduri lep shinine, kuduri lebe, shinine. Oh, Abiagara Zura, we bet a Judy Arigo, Mapina Mula Zura, Pina Nabe, Magon Arigo, Lobido, Magon Juri, Kanzayabi Solution, Magon Josure, we bet the Ari Kanzayabi to me, Agudo Diaga, we bet go to Tarai Pirabo. No? Nabido, Raga Sajide Diarigo, Tayai, no? Akuma, Chachimabe, a Jubide, Nidigom, Shibula Zura, Sidabe, Kunakudo, Taradiago, Chigamido, Sharp with Rezu, Kanago, Pimanji, Pidolo, no? Raga Sajide, Raga Loba, Doda, Moha, no, the Agudo diarigo, Bulo Nide Kaima Ube, Noga, Kaiga Doka, Kanago Bimanji, no, Kanago Bimanji, Shida, even. How about Udino de Gochia, Kiade Dugo, Tweetino, Tabisu, Nibureka, Chadamachu, Kanago Bimamuri, Malabula. Eddie Kanago Pimanji to the Kaiga Doka Salu Joyen, Doka Dago, Kaya Winnie, Ku Pimanji, Pago Chicanalezwe, Chia Kia Duna, Twitching Jinlo, Twitching Jinsure, Raga Lobago Chicamido, Ku Pimanji Piarabe. Sharp with it Raga go Chicamido, Sharp with it, Swinlet, did I make? Sharp with it, Kamako Pimanji, Kanago Pimanji, Kaiga Dokari. Chibolama, we better to the Arigo, Kanzayam. I have Bagaruba Nidia, Yakuba Malibe, Jupirabe. No, I'm Yumu do a Judy Larme, that we baga Jupira. That's when Kudune Agudo, Dinaculasu in Yababi. Nabido, Kaiga Duka, Kaiga Dokago, Chigamido Leve, Kuduri, Agudori, we buddy, Chinine, no? Bogo Bogo Zura, Belo Pogule, Kaune Bogo, Makaune, Bogo. Kalyana Mida, Papa Mida. No, Kalyana Mida, Papa Mida. Kalyana Mida go me bubido, Kudu lep shinandru, Akudu lebe, shinainabe. Kalyana Mida, Mesui gong. Mesui gong go me bubido, Kudu shinane, Surado, Tinsarabo. No, Koga, Ubo Masaudin, Tila Masaudin, Koya Mesui galabido, Ubo Sabo, Kore, Taidone, Solution. Mesui gong go me bubido, Pari Pidado. Ubo something, eh? Not the last Eugene's with the Ari, Chidabu. Kalyana made a go, me be your counter. Eddie Kalyana made a go where me be your Agudo diari of Lopium Mele, Kugasiga, Majili Nebuko, Piadanane, Gosini de Kama, Kalyana made a lavia, Ubo Sakon, the Amiale, Ubo Sakama, Daiwe, Labioni, Labesu, Tubo Matoda, Todas in Papiro. Agudo, Kalyana made a go. Jump you with Agudori, Pilarabe. No, that's that chebido to Naji Vesil, no, Pacaruba Nidia Imadama, a yanjeri. Bogo, Baba Mida, Magone, Bogo, a jump you vidole, Agudo Pide, Agudo Pinine, Dagat Hinchade, Magone Bogo, Mibuin, Magone, Agudo Pim, Magone Bogo, a Mibu Vido, a jump you vido bono, a Mibu Vido Zura, a Sea de Middle Rombo, a jump you vido Kamurigo Pudale. Machine and Mulazur, Sina and Abo. No? Magone do tell Ko Mesue go, Magone Mesue Mesue go, Miade Kama, Tadi Dan Vigari Yabido, the Magon, the Dune Mabu, Mabounde Geno, Kudo Kamuri go, Pume, Tulu, Mafichino, Kudo Kamuri go, Pume, so in Leveta, Magone, Dugo, a Jambu Bido, Kudo Kamuri, Pupe Dabo. No? Kalyana Pogos or Kalyana made up Baba, made up Mamoba, Jane. Poguri le shirabe. Toga with an arigo, Kanzani are poguri,
ဦးဇင်းတို့မြင်လာပြီးဆိုရင်ဒီဒုက္ခဝေဒနာတွေကလွန်မြောက်ခြင်းလို့နော်သူ့လိုမျိုးဒီဒုက္ခဝေဒနာတွေမကြုံရအောင်ကုသိုလ်ကောင်းမှုတွေပြုတာတွေလည်းမရှိတတ်ကြဘူးလားရှိတတ်ကြတာပဲနော်အဲဆိုပြည်စုံနေတဲ့ပုံကိုယ်တွေကိုအကြောင်းပြုပြီးတော့နော်သူ့လိုမျိုးပြည်စုံခြင်းလာတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုတွေပြုတာလည်းမရှိဘူးလားဒီပါလေဒီပါလေဒါပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်ဝိပက္ခရိယာတွေလည်းပဲဖြစ်နိုင်တယ်နောက်ပြီးတော့ဘောဇဉ်စားတော့ဖွယ်အစားအသောက်တွေကိုအကြောင်းပြုပြီးတော့ကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်ဘုရင်တို့ကထင်ရှားတာတော့အကုသိုလ်ဖြစ်နိုင်ပုံကတော့ထင်ရှားတာပဲနော်အစားအသောက်စားနေတဲ့အခါမှာအစားအသောက်ကိုမှီပြီးတော့တက်မှတ်နေမယ်ဒီအစားအသောက်မှာတက်မှတ်နေမယ်ဆိုလို့ရှိရင်ဘာဖြစ်မှာလဲအကုသိုလ်ဖြစ်မှာပေါ့နော်ဖြစ်ပါတယ်သတိတမ္ပဇဉ်ဉာဏ်နဲ့ရှင်ပြီးတော့စားမယ်နော်ဦးဇင်းတို့ကမ္မထမ်းပိုင်းမှာဆိုရင်တွေ့ရအောင်ပဲဘောဇင်အာဟာရပရိကူလာတင်ညာတို့နော်အာအစာအာဟာရကိုအကြောင်းပြုပြီးတော့အစာအာဟာရကိုဆက်စုပ်ယွန်းချာဖွဲဖြည်းဖြည်းနဲ့ရှုမှတ်ပြီးတော့စားမယ်ဆိုရင်ကုသိုလ်ကောင်းမှုတွေဖြစ်မှာပေါ့နော်နောက်ပြီးတော့ဘောဇင်မှာလည်းပဲဒါကတိုက်ရိုက်ကိုပြောလိုက်တာနော်ဦးဇင်းတို့တရားအထုတ်တဲ့ပုံကိုယ်တွေအတွက်ဆိုလို့ရှိရင်ဘောဇင်တွေကလည်းပဲကောင်းမှုလို့သေးတယ်နော်ဟုတ်ပါဠိလိုကြတော့တပ္ပါယမျှတဖို့လိုတယ်ပေါ့အာဟာရတပ္ပါယမျှတနေအောင်ပဲနော်အာဟာရမျှတပ္ပါယမျှတမှသာလင်းလည်းပဲတရားအားထုတ်တဲ့အခါမှာတရားတွေတက်နိုင်တယ်မြတ်စွာဘုရားလက်ထက်ကရန်တော်900နော်ရန်တော်900မြတ်စွာဘုရားထံကမ္မထံတောင်းပြီးတော့တောရတရားမှာသွားပြီးတော့တရားသွားအားထုတ်ကြတာရန်တော်တွေတရားသွားအားထုတ်ကြတာတရားထုမရကြဘူးတရားထုမရကြဘူးအဲ့ဒီရွာမှာရှိတဲ့ဒကမာကြီးနော်မာတိကမာတာတဲ့မာတိကမာတာဆိုတဲ့ဒကမာကြီးကအဲ့ဒီရန်900ကိုပြုစုလုပ်ကျွေးတယ်။ဒါတွေသူ့ရဲ့ตาအရင်းနေလိုမျိုးသဘောထားပြီးတော့ရန်တော်တွေကိုပြုစုလုပ်ကျွေးတယ်။ရန်တော်တွေကြွလာတဲ့ခါကနေစပြီးတော့လည်းပဲကြောင်းကိုနေစဉ်သွားတော်ကြောင်းတွေကိုတန်ရှင်းတွေလုပ်စသည်အပြည့်စွန်းတွေကိုနေပို့ကုသိုလ်ကောင်းမှုတွေပြုလုပ်ရန်တော်တွေကြောင်းသွားတဲ့ခါမှာအဲ့ဒီဒကမာကြီးကကျောင်းကိုသွားတဲ့အခါမှာဆိုရင်ရန်တော်တွေကအတိတော်တွေတော်တွေကတစ်ပင်လေးတွေအောက်မှာအတိသတင်းသုံးပြီးတော့တရားရှုမှတ်နေကြတယ်နော်ကျောင်းသွားပြီဆိုလို့ရှိရင်ကျောင်းမှာဟောင်းလောင်ကြီးပဲတန်ဃာတော်တွေကတရားအားထုတ်နေကြတာတဏီသောကာလမှာအဲ့ဒီဒကမာကြီးကျောင်းသွားတဲ့အခါမှာအဲ့ဒီလိုကျောင်းထဲမှာဘယ်သူမှမရှိဘဲနဲ့ကိုတော်တွေပျောက်နေတဲ့အခါကျတော့သူကကျောင်းမှာရှိတဲ့လူကိုမေးတာပေါ့ကပီးရအဆောက်ကိုမေးတဲ့အခါကျတော့ဒီလိုပဲအပြင်မှာသွားနေကြတယ်ကျောင်းထဲမှာမရှိဘူးတရားအားထုတ်နေကြတယ်အဲ့လာနဲ့ဘလို့တန်ဃာတွေကိုစုဝေးခြင်းနဲ့ကျောင်းမှာစုဝေးခြင်းဘာလို့ကလက်တက်ခေါက်ဆိုတော့ကလက်တက်ခေါက်လေးတဲ့အခါကျတော့တန်ဃာတို့တွေကြွလာကြတယ်တဏီယာကတပါးစီပဲကြွလာကြတာတူတူနှစ်ပါးသုံးပါးလေးငါးပါးရန်တော့900တဲ့ကနှစ်ပါးသုံးပါးလေးငါးပါးတူတူကြွလာကြတာမရှိဘူးမရှိတဲ့အခါကျတော့ဘလို့ကြောက်လဲဖရားနော်ဘာကြောင့်အရှင်မရတို့မညီညွတ်ဘူးလားရံဖြစ်ထားကြလို့လားစသည်အပြင်မေးတဲ့အခါကျတော့မဟုတ်ဘူးတဲ့ဒကမာကြီးတဲ့ဦးဇင်းတို့တရားအားထုတ်နေကြတာတဲ့နော်တရားအားထုတ်နေကြတော့တရားဆိုတာဘာလဲဒကမာကြီးမသိဘူးနော်တရားဆိုတာဘာလဲတဲ့ဒီလိုပဲသုံးတဲ့နှစ်ခုထာတာကိုပွားများရတယ်နော်အာခန္ဓာကိုအနေစာဒုက္ခနတ္တပွားများရတယ်လို့နှီးပစ်လိုက်တာနော်အဲ့ဒီတရားကတပိတော်တို့ကပွားများတပိတော်တို့လိုလူတွေကပွားများလို့မရဘူးလားဆိုတော့ရတာပေါ့ဒကမာကြီးဆိုတော့ဒကမာကြီးကပွားများတာအဲ့ဒီရဟန်းတော်900တဲ့အရင်အနာဂံဖြစ်သွားတယ်ဒကမာကြီးကနော်ရဟန်းတော်900တဲ့အရင်ဒကမာကြီးကအနာဂံတီးပြီးတော့ဒိဗ္ဗစကုဒိဗ္ဗသောတာအဘိညာဉ်တွေလည်းရတယ်သူတစ်ပါးစိတ်ကိုတည်နိုင်တဲ့အဘိညာဉ်တွေလည်းရတကိုးရတယ်ပေါ့လေခုကိနဲ့တုံးရင်တကိုးရသွားတယ်ရဟန်းတော်တွေကသူ့ရဲ့သားတော်ရဟန်းတော်တွေကတရားထုမရသေးဘူးအဲ့ဒါကိုဒကမာကြီးကအိမ်ကနေပြီးတော့ကြည့်လိုက်တဲ့အခါကျတော့ဘာဖြစ်ဘာမြင်လဲဆိုတော့ရဟန်းတော်တွေတရားမရသေးတာမြင်တဲ့အခါကျတော့ဘာကြောင့်တရားထုမရကြတာတုံးဆိုတာကိုလိုက်ပြီးတော့ကြည့်လိုက်တဲ့အခါမှာအာဟာရတပ်ပါရမှမြတာနော်ရဟန်းတော်တွေစားတော့နေရတဲ့အစာအာဟာရတွေသူတို့ ਨੇ အံဝင်ခွင့်ကြမဖြစ်နေဘူးအံဝင်ခွင့်ကြမဖြစ်နေတဲ့အခါကျတော့အာဟာရတပ်ပါရမရှိကြတဲ့အတွက်ကြောင့်တရားထုမရကြတာဆိုတာသိတဲ့အခါကျတော့ဒကမာကြီးကရဟန်းတော်တွေရဲ့စိတ်အကြံစီတိုင်းသူတို့ဘာကြိုက်တယ်ဆိုတဲ့တပါးကြီးရဲ့အကြိုက်တွေကိုလိုက်ပြီးတော့အမျိုးမျိုးသောစားတောက်ဖွဲ့ရတဲ့စီစဉ်ပြီးတော့ကျောင်းကိုယူလာတယ်။ဒါမှအဲ့မှာအဲ့ဒီလိုမျိုးရန်တော်တွေအစားအသောက်တွေကို
အာဟာရတပ်ပါရမျှတအောင်စားရတဲ့ခါကျတော့တရားအထုကြတာတချို့ယန်းဒီအနာဂန်ဒီအာသောကုံကယန်းအာသောကင်းကွာပြီးတော့ယန်းနာဖြစ်သွားတဲ့ပုံကိုယ်တွေအားလုံးကယန်းနာဖြစ်သွားကြတယ်ထင်တယ်နော်ယန်းနာတွေဖြစ်ပြီးတော့သွားကြတယ်ဒီဝိတုမှာဆိုရင်ဘာလဲဆိုရင်အာဟာရတပ်ပါရကလည်းပဲအရေးကြီးတယ်အာဟာရတပ်ပါရမျှတပြီဆိုရင်အဲ့ဒီအာဟာရဒီဇံမတ်ဖို့တရားတိအောင်အကျိုးတရားတွေကိုမပေးနိုင်ဘူးလားထောက်ပံ့ပေးနိုင်ပါလေခင်ဗျထောက်ပံ့ပေးတာနော်ထောက်ပံ့ပေးတာတက်ရကြီးအဲသမင်းစားပြီးတော့ဇံမတ်ဖို့ရဆိုတာကိုပြောတာမဟုတ်ဘူးเนาะဝင်းစင်းတို့အာဘောဇင်စရှိတဲ့အကုသိုလ်တရားအာဘောဇင်အစာအာဟာရကိုအကြောင်းပြုပြီးတော့အကုသိုလ်တရားတွေကိုမဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်တာပဲလीเนาะအစီစိတ်တွေစားရပါများရင်ဘာဖြစ်တယ်အဲ့ချင်အဲ့ချင်ချင်းဆိုတော့ထိနာမိတ်တာအကုသိုလ်တွေမဖြစ်ဘူးလားဖြစ်ပါတယ်ရှင်အေဂျင်ချင်းဆိုတော့ထီနာမီတာအာကုသိုလ်တွေဖြစ်နေကြတာပဲခုလည်းဖြစ်နေကြတာပဲနော်ဇာတိင်းနဲ့လည်းပဲဖြစ်နေကြတာပဲဦးစင်းကြည့်နေလားတွေ့နေရတာနော်ဘာမှတော့မစားမတော့ရသေးဘဲနဲ့ဦးထီနာမီတာတွေဖြစ်နေကြတယ်ခင်ဗျဟုတ်ပြီနော်အစားတော့တွေအစီစိတ်တွေစားတာများလို့ရှိရင်လည်းပဲအာကုသိုလ်တရားတွေလည်းပဲဝင်နိုင်နေအာဂုတုတရားထိနာမိတာဆိုတဲ့အာဂုတုတရားတွေဝင်နိုင်တဲ့ခုနလိုမျိုးစားတော့ဘွယ်အစာအာဟာရကိုအကြောင်းပြုပြီးတော့ပဲတမန်နေမယ်တာယာနေမယ်နော်ဒီဟာတွေကိုပဲထပ်ပြီးတော့လိုချင်နေမယ်ဆိုလို့ရှိရင်လည်းပဲအာဂုတုတရားတွေဖြစ်မှာပေါ့နောက်ပြီးတော့ဥတုနော်ဥတုတပါယာကလည်းမျှတာဖို့လိုသေးတယ်နော်ဥတုတပါယာမျှတာမှာဥစဉ်တို့တရားအားထုတ်တဲ့အခါမှာဆိုလို့ရှိရင်အာယာဒီဥတုကပူတယ်လောင်ပိတ်တဲ့အခန်းကြီးထဲမှာတရားအားထုတ်တရားမတက်ဘူးခန္ဓာကိုညှင်းစေရပဲရောက်လိမ့်မယ်အဲသူ့ရဲ့ခန္ဓာကိုအေးအပူမျှတာတဲ့နေရာလေးတွေမှာနေပြီးတော့တရားအားထုတ်တာဒီဓာမျိုးတွေပြုလို့ရမယ်เนาะဒါကြောင့်ဥဒုကလည်းပဲကုသိုလ်အကုသိုလ်ဖြစ်ဖို့ရန်အတွက်အကြောင်းထဲမှာပါတယ်နောက်ပြီးတော့ကြောင်းအိယာနေရာတွေเนาะအိယာနေရာကြောင်းဒီအာဝါဒတပ်ပါရလို့ခေါ်တယ်ဇံမတရားအားထုတ်တဲ့အခါမှာဆိုရင်ပေါ့အာဝါဒတပ်ပါရဆိုတဲ့ကြောင်းအိယာနေရာတွေကလည်းပဲဟိုအစဉ်ပြေပြေရှိနေအောင်ပဲပေါ့เนาะဂမုကလေးပုံမှာထိုင်ပြီးတော့တရားအားထုတ်မယ်ဆိုရင်အစီပြေမှာမဟုတ်ဘူး။နော်အဟောက်ကထိုင်နေတဲ့နေရာမှာအဲဂဲလုံးလေးတွေရှိနေမယ်ဖူးတလေးတွေရှိနေမယ်ဆိုရင်ကြကြထိုင်နိုင်မှာမဟုတ်ဘူး။နော်အတော်သားတွေလည်းဖြစ်ချင်းဖြစ်လာမှာပေါ့။ဒီကမုကတိစားရှိတဲ့အရာတွေရှိနေတဲ့အတွက်ကြောင့်ငါတရားအားထုတ်လို့အစီမပြေဘူးဆိုရင်အဲစိတ်ဆိုးမှန်ဆိုးဖြစ်မယ်ဆိုရင်အကုသိုလ်တရားတွေဖြစ်လာရမှာပေါ့။နော်။ဒါကြောင့်ပကရူပနေတ္တယပစ္စည်းမှာအာကြီးသောရာဂစားရှိတဲ့အကုသိုလ်တရားတွေကလည်းပဲနောက်ကကုသိုလ်အကုသိုလ်ဝိဘတ်အဖြာကရာကုသိုလ်အကုသိုလ်ဖြာကရာတရားတွေကိုကျေစုပြုနိုင်တယ်တရားစားကြည့်တဲ့ကုသိုလ်တရားတွေကလည်းကုသိုလ်ကိုလည်းပဲကျေစုပြုနိုင်တယ်လို့အကုသိုလ်ကိုလည်းပဲကျေစုပြုနိုင်တယ်ကာယကဒုက္ခကာယကဒုက္ခပုဂ္ဂိုလ်ဥဒုဘောဇင်ကြောင်းအေယာနေရဓာတွေကလည်းပဲကုသိုလ်အကုသိုလ်ဖြစ်ဖို့ရန်အတွက်ကျေစုပြုနိုင်တယ်ဘာတတိနဲ့ကျေစုပြုနိုင်တယ်ဆိုလို့ရှိရင်ပကရူပနေတ္တယတတိတနည်းအားဖြင့်ပကရူပနေတ္တယတတိကိုနားလည်အောင်ပြောရင်ထောက်ပံ့ပေးတယ်လို့သုံးရမယ်နော်ထောက်ပံ့ပေးလိုက်တယ်လို့သုံးရမယ်တိုက်ရိုက်ကြည့်မဟုတ်ဘူးတချို့ဟာတွေကတိုက်ရိုက်ရှိတယ်တချို့ဟာတွေကတော့ထောက်ပံ့ပေးတာအကြောင်းပြုတာပေါ့နော်ခုနပြောခဲ့သလိုရာဂကိုအမိပြုပြီးတော့ခလူတန်းတယ်ဆိုလို့ရှင်ရာဂကြောင့်အကုသိုလ်ဖြစ်တယ်အဲ sorry ရာဂကြောင့်ကုသိုလ်ဖြစ်တယ်ရာဂကိုပယ်သက်ခြင်းလို့မို့ရာဂကိုပယ်သက်ဖို့ရန်အတွက်ဒါနသီလဘာဝနာစတဲ့ကုသိုလ်ကောင်းမှုတွေပြုတယ်ဆိုလို့ရှင်ရာဂကိုအခြေခံပြီးတော့ကုသိုလ်ကောင်းမှုတွေဖြစ်လာတယ်ရာဂသည်အကြောင်းတရားကုသိုလ်တရားသည်အကျိုးတရားနော်အကုသိုလ်တရားအကုသိုလ်တရားကိုအခြေခံပြီးတော့အကုသိုလ်တရားတွေပြုမိတဲ့ဘလို့ကျေးဇူးပြုတယ်လဲဆိုလို့ရှိရင်ဒါနတွေသီလတွေဘာဝနာတွေကုသိုလ်ကောင်းမှုတွေကိုပြုလုပ်ပြီးတော့အဲ့ဒီကုသိုလ်ကောင်းမှုတွေမာနတွေထားမယ်နော်မာနတွေတိုးပွားလာမယ်ငါသာလူနိုင်တယ်သူတစ်ပါးမလူနိုင်ဘူးဆိုတော့သဘောတရားတွေနော်သူတစ်ပါးကိုငါဒီလိုလူတန်းလေးလို့သူတစ်ပါးတင်ငယ်သွားရတင်ငယ်ပါစေနော်ငါလိုမလူနိုင်တဲ့လူတွေတိမ်ငယ်ပါစေဒီလိုစိတ်ဓာတ်တွေထားမယ်ဆိုလို့ရှင်အလူဒါနဆိုတဲ့ကုသိုလ်ကိုအကြောင်းပြုပြီးတော့အနောက်ကအာကုသိုလ်တွေတိုးပွားလာတာပဲအာကုသိုလ်တွေဖြစ်ပေါ်လာတာပဲဟုတ်ပြီဒါဆိုရင်ပကရူပနေတရားနော်ဒီပကရူပနေတရားအောက်ကအာကြီးသောကုသိုလ်အာကုသိုလ်ကံနောက်ပြီးတော့ဝိပက်ကတော့ထတော့ဒါကတော့ထင်ရှားနေတဲ့အတွက်ကြောင့်ဒီထဲမှာဘௌဒ္ဓရအနေနဲ့နောက်ပြီးထပ်ပြောရရင်ဘာတွေရှိသေးလဲဆိုလို့ရှင်အခုပြောသားတွေကအချင်းမျှတာလည်းရှိသေးတယ်เนาะနောက်ပြီးတော့ဒီပကရူပနေတ္တယကလည်းပဲသုတ်တန်နီပကရူပနေတ္တယဆိုတာလည်းရှိသေးတယ်
အခုပြောတာအဘိဓမ္မာနိပကတုပနေတရားဘာဖြစ်လို့လဲအဘိဓမ္မာနိပကတုပနေတရားမှာပစ္စယုတ်ပံအကျိုးတရားတွေထဲမှာစိတ်ရယ်စေတသိက်ရယ်နံတရားပဲပါတယ်ယုတ်တရားမပါဘူးနော်ယုတ်တရားမပါဘူးသုတ်တန်နိပကတုပနေတရားကြတော့ခြေစုပြုနိုင်ကြတော့ယုတ်တရားကနေပြီးတော့လဲယုတ်တရားကိုခြေစုပြုနိုင်တယ်နော်ဘယ်လိုလဲဥစဉ်တို့ခန္ဓာကိုယ်မကျန်းမာတဲ့အခါမှာစေဝါဒဆာတွေကိုစားတော့မယ်ဆိုလို့ရှိရင်ဘာဖြစ်မလို့ခန္ဓာကိုယ်ရှင်လန်းလာနေဖြစ်မဲ့ထိုင်ပင်ပန်းနေတဲ့အခါမှာဆိုလို့ရှိရင်နော်ညောင်းကိုက်နေတဲ့အခါမှာဆိုလို့ရှိရင်စေဝါဒဆာလေးအကိုက်ခဲပြောက်စီလေးတောက်လိုက်ရင်ခန္ဓာကိုယ်ပင်ပန်းတက်တာမှုတွေမပြောက်ကင်းသွားဘူးလားပြောက်ကင်းပါတယ်ရှင်အဲ့ဒီအရှိကစေသည်အရှိကစေသည်အကြောင်းတရားပဲနောက်ကခန္ဓာကိုယ်ပေါ်ပါလန်းဆန်းခြင်းသည်အကျိုးတရားပဲအဲ့ဒါကြတော့ဘာပကရုပလဲဒီပဋ္ဌာအဘိဓမ္မာနီလိုပကရုပထဲမှာတော့ပစ္စယုတ်ပံတရားဘက်မှာယုတ်တရားမပါဘူးเนาะယုတ်တရားမပါလို့အဘိဓမ္မာနီထဲမှာသွားထည့်လို့မရဘူးအဲ့ဒါသုတ်တန်နီအလိုပကရုဝနေတရားလို့ဆိုတယ်เนาะသုတ်တန်နီလိုတယောက်နဲ့တယောက်ဒါပါတော့ဦးဇင်းတို့တစ်ပင်ဒီမှာဆိုလို့ရှိရင်လည်းပဲယုတ်ကနေပြီးတော့ယုတ်ကိုခြေစုပ်ပြူတာတွေရှိတာပဲမြေစီမြေလွာမြေဩဇာဆိုတဲ့အစာကျွေးလိမ့်လို့ရှိရင်တစ်ပင်တွေကြီးထွားလာတယ်เนาะဒါကလည်းဘာလဲပကရုပနေတရားပဲကျေးဇူးပြုလိုက်တာပဲ။ဘာနီးအားဖြင့်လဲဆိုရင်တုတ်တန်နီးပကရုပနေတရားနဲ့ကျေးဇူးပြုတာ။အမျိုးမျိုးပေါ့။ယုတ်တရားကနေယုတ်တရားကိုကျေးဇူးပြုပုံနဲ့အမျိုးမျိုးရှိတယ်နော်။အဲ့ဒါတွေကတုတ်တန်နီး။တုတ်တန်နီးပကရုပနေတရားကဒီအဘိဓမ္မာနီးပကရုပနေတရားတဲ့ကိုပို့ပြီးတော့မှအရာကျေတယ်တဲ့။ရိုးရိုးဒီပကရုပနေတရားကအရာကျေတယ်။အဲ့ဒီအဘိဓမ္မာနီးတဲ့ကိုတုတ်တန်နီးကပို့ပြီးတော့တုတ်တန်နီးပကရုပနေတရားနဲ့ကျေးဇူးပြုတာကပို့ပြီးတော့အရာကျေတယ်တဲ့။နော်ဟုတ်ပြီကျန်တဲ့ဟာတွေတော့ထားလိုက်တော့ဒါကဘုသူဒ္ဒရာအောင်ပြောလိုက်တာအော်ဆောင်းမေးဖို့အဲဦးဇင်းတို့တင်နေတဲ့တင်းကြုံနေဆိုရင်တော့ဒီလောက်ဆိုရင်လုံလောက်ပါတယ်နှစ်နီးလောနှစ်နီးလုံးတော့မှတ်ထားပါဘောနော်အဲဒါပေမဲ့ဒီနေရာဒီမှာဆောင်းမေးဘက်မှာမေးပြီဆိုလို့ရှိရင်တော့ဘလို့တွေမေးတယ်လဲဆိုရင်ခုနပြောသလိုမျိုးနော်အဲချစ်လို့ခင်လို့ကြိုက်လို့ဒါနာပေးကမ်းတဲ့အခါမှာကုသိုလ်ရမရအကြောင်းပြရေးဖြေဆိုပါဆိုလို့ရှိရင်အော်ပကရုပနေတရားတတ္တိသည်ရာဂအစာရှိတဲ့အာဟုသူတရားတွေကိုခြေခံပြီးတော့ကုသိုလ်တရားတွေလည်းဖြစ်နိုင်သည်ဟုဆိုသောကြောင့်အချစ်လို့ခင်လို့ဆွမ်းလောင်းရင်ကုသိုလ်ရပါသည်စတရားပြည့်ဒီလိုမျိုးဖြစ်ရမယ်เนาะဒါတွေကဒီလိုမေကွန်ဟောင်းတွေလေ့လာတဲ့အခါမှာဖြေပုံဖြေနည်းလေးတွေတွေ့ရလိမ့်မယ်အဲ့ဒီကြမှာထပ်ပြီးတော့မှတ်သားကြရအောင်ဟုတ်ပြီဒါချင်းပကရုပနေတရားဒီလောက်နဲ့ထားခဲ့ကြရအောင်ဆက်သွားရအောင်နောက်ပြီးတော့နေတရားနဲ့ဥပနေတရားအထူးနော်အပေါ်မှာနေတရားပစ္စယောရေအောက်မှာဥပနေတရားပစ္စယောရေနေတရားပစ္စယောနဲ့ဥပနေတရားပစ္စယောဘယ်လိုထူးတယ်လဲဆိုရင်ဥပနေတရားပစ္စည်းကတော့အရင်အမြင့်အခြေခံဖြစ်သောမိယာတတ္တိတိဥပနေတရားနော်နေတရားရိုးရိုးနေတရားကြတော့အကျိုးတရားပေါ်ချိန်ကြမှမကင်းရမကင်းချောင်းဖြစ်သောမိယာတတ္တိကိုကြတော့နေတရားတတ္တိလို့ခေါ်တယ်ဘာပြောတာလဲဥပနေတရားကကြတော့မရှိမဖြစ်နော်အရင်အမြင့်အခြေခံဖြစ်တဲ့မိယာတရားရိုးရိုးနေတရားကြတော့ဥပဒရာမပါတဲ့နေတရားကြတော့ဗာလဲမကင်းရမကင်းချောင်းဖြစ်တဲ့မိယာတရားအကျိုးတရားဖြစ်ပေါ်လာခြင်းကြမှာမကင်းရမကင်းချောင်းဖြစ်တဲ့မိယာတရားကိုဥပရိုးရိုးနေတရားလို့ခေါ်တယ်ဥပနေတရားကြတော့အဓိကအရင်အမြင့်အခြေခံဖြစ်တဲ့မိယာတတိနော်ဟုတ်ပြီဒါလေးကိုဒီလောက်ပဲမှတ်ထားကြရအောင်နေတရားနဲ့ဥပနေတရားအထုကိုမေးလာပြီဆိုရင်ဖြေတောင်းအောင်လို့ဒါလေးထည့်ပေးတာမေးတာတော့မမေးဘူးလားမသိပါဘူးဆောင်းဘွဲအနေနဲ့ပြောတာနော်အထုပုံထုပုံတွေကိုရှင်းပြရင်တော့အများကြီးပဲဥစဉ်မပြောအညာမညာတို့သာဇာရတို့မှလည်းပဲအစာထဲကရှိတဲ့ရေးထားတဲ့အတိုင်းလေးပဲဖတ်ပေးခဲ့တာပဲရှိတယ်နော်တအားကြီးမရှင်းပြတော့ဘူးဟုတ်ပြီနောက်ပစ္စည်းတစ်ခုသွားရအောင်ပုရိဇာတပစ္စယောပုရိဇာတပစ္စယောရှင်း၌ဖြစ်နေ၍ကျေးဇူးပြုတတ်သောတရားရှင်း၌ဖြစ်နေ၍အရင်ဖြစ်ပြီးတော့ကျေးဇူးပြုတဲ့တရားနော်ပစ္စည်းတရားတွေကအရင်ဖြစ်ပြီးတော့ပစ္စယုတ်ပံနောက်မှဖြစ်လာတဲ့ပစ္စယုတ်ပံတရားတွေကိုကျေးဇူးပြုတယ်တဲ့ဥပမာတဲ့ကဘာဥကပေါ်ထွက်နေပြီးနေလာတို့သည်နောက်ဖြစ်လာသောတတ္တဝါတို့ဟာကျေးဇူးပြုတယ်တဲ့နော်ကဘာဥကာလမှာစပြီးတော့ဖြစ်ပေါ်လာတဲ့နေလာတို့သည်ယခုတိုင်လည်းပဲထင်ရှားမရှိနေဘူးလားရှိနေပါလားယခုတိုင်လည်းပဲထင်ရှားရှိနေကြတယ်เนา
နေရဲ့နောက်မှဖြစ်လာတဲ့တတ္တဝါတွေကိုနေလာတို့ရဲ့နောက်မှဖြစ်လာတဲ့တတ္တဝါတွေကိုအခုတိုင်အဲ့ဒီနေလာတွေကဂျေစုမပြုတ်နေဘူးလားပြုတ်နေပါလားခင်ဗျဂျေစုပြုတ်နေတယ်ဆိုပြီးတော့တုံတယ်နော်ဒီမှာကြည့်လေပုရိဇာတာပစ္စယောရှေကတိနောက်မှကိုတိုးပွားစေခြင်းတဲ့နော်အရှေကတိနောက်မှကိုတိုးပွားစေခြင်းဆိုတော့အရင်ဖြစ်နေပြီးတော့အကျိုးတရားနောက်မှဖြစ်လာတဲ့အကျိုးတရားတွေကိုထုတ်လွန်ပေးတယ်လို့တုံတာနော်ရှိမှရှိသည်ရှိနှစ်သည့်နေလာနဲ့တူ၏တဲ့ပုရိဇာတာပစ္စည်းဆိုတာဘာနဲ့တူတယ်လဲဆိုရင်အရင်ကကဘာဥကာလာတွေကနေပြီးတော့ရှိနှစ်လာတဲ့နေလာတွေနဲ့တူတယ်တဲ့နောက်မှဖြစ်ပေါ်လာတဲ့တတ္တဝါတွေကိုကျေစုပြုနေတုံးပဲနော်ထင်ရှားလဲရှိနေသေးတယ်ဟုတ်ပြီဒါလေးကတော့ဒီနောက်ကစာပိုက်လေးကတော့သိပြီးတော့မပြည့်စုံလာဘူးနော်ကဘာဥလူသားတွေတဲ့နေလာတို့သည်အရင်ဖြစ်ပြီးမှတတ္တဝါများကိုเจซูအကျိုးပြုသည်ဆိုတာစာလေးကမှားနေတယ်ရေးထားတာလေးကကဘာဥလူသားတွေထက်နေလာတို့ဒီအရင်ဖြစ်ပြီးမှကဘာဥမှာတော့အရင်ဆုံးဖြစ်တာလူသားတွေကအရင်ဖြစ်တာเนาะနေဒီလာတွေကနောက်မှဖြစ်လာကြတာကဘာဥမှာဆိုလို့ရှိရင်လူသားတွေအရင်ဆုံးအဲမြမပြည်ကနေစုတည်ပြီးတော့လူပြည်ရောက်လာကြတယ်လူပြည်ရောက်လာတဲ့အခါမှာခန္ဓာကိုယ်မှာကိုယောင်ကိုဝါတွေသူတို့မှာထုတ်လွတ်နိုင်တယ်เนาะခန္ဓာကိုယ်ကိုယောင်ကိုဝါနဲ့လောကရမှာလောကကြီးထဲမှာနေအောင်လာအောင်မလို့ပဲねသူတို့ရဲ့အယောင်နေတဲ့တောက်ပနေတာနောက်ပိုင်းတပြည့်ပြည့်နဲ့ရာကဒေါသမောဟတွေဖြစ်ပေါ်လာတဲ့အခါကျတော့အာဟုသူတရားတွေသူတို့ရဲ့ကဘာဥလူသားတွေရဲ့တန်တန်မှာအာဟုသူတရားတွေအစပြိုးလာတဲ့အခါကျတော့ခန္ဓာကိုယ်ကိုယောင်ကိုဝါတွေပျောက်သွားကြတယ်ပျောက်သွားကြတဲ့အခါကျတော့လောကကြီးကအမောင်တကြီးကျလာ哦အမောင်တကြီးကျလာတဲ့အခါကျတော့သူတို့အိုးအရင်တော့ကလို့အလင်းရောင်လေးလိုချင်တယ်နော်လိုချင်ကြတယ်အမောင်ရှိတော့လူတွေကကြောက်ကြတာကိုအလင်းတက်မရှိတော့တယောက်နဲ့တယောက်မမြင်ရတော့ကြောက်စိတ်တွေဖြစ်လာကြတယ်။အဲဒီလိုမျိုးကြောက်စိတ်တွေဖြစ်နေတဲ့အခါမှာပဲအရှိလောကရက်ကနေပြီးတော့နေဝန်းကြီးထွက်ပေါ်လာတဲ့အခါကျတော့အလင်းရောင်ရလာတယ်။အလင်းရောင်ရလာတော့နေကိုနာမည်ပေးလိုက်တယ်။ဟာသူတို့ကိုကြောက်စိတ်တွေခင်းပြောက်ပြီးတော့ရဲရင်ချင်းတွေကိုဖြစ်စေတဲ့အတွက်တကြောင်သူရိယဆိုပြီးတော့နာမည်ပေးလိုက်တာ။သူရိယဆိုတာရဲရင်တာကိုပြောတာ။နော်ရဲရင်ချင်းကိုဖြစ်စေတတ်တဲ့အတွက်ကြောင်နေကိုပါဠိလိုကြတော့ဒူရိယာဆိုပြီးတော့နာမည်တက်လိုက်တယ်။အဲနေကလည်းပဲသူ့ချိန်ကြံတော့နောက်ရက်ကနေရှေ့ရက်ကထွက်ပြီးတော့နောက်ရက်ကဝင်သွားတယ်။နေရက်ကဝင်သွားတဲ့အခါကျတော့အမောင်လောကရကြီးပြန်ဖြစ်သွားရောအမောင်လောကရကြီးပြန်ဖြစ်သွားတဲ့အခါကျတော့အော်အလင်းတက်လေးနေလိုမျိုးအလင်းတက်လေးလာရင်ပြန်ကောင်းမှာပဲဆိုပြီးတော့ဆန္ဒတွေဖြစ်ကြတယ်။နော်ဆန္ဒတွေဖြစ်ကြတယ်အလိုဆန္ဒတွေဖြစ်ကြတယ်အဲ့ဒီချိန်မှာပဲလာဝန်းကြီးကထွက်လာတယ်။လာဝန်းကြီးထွက်လာတော့โอ้อลิ้นหยองนี่ยาบีตรุเยอโลสันดะนี่ปี้ทวาบีเนาะอโลสันดะนี่ปี้จาบีตรุอลิ้นหยองโลนี่ดาอโลสันดะปี้ทวาบีสรเอาไอ้ละกูนำไปเลยเดสันดะสุบิรเนาะตรุอโลสันดะกูปี้สีตัดเดตั่วจองสุบิรดาบิเมโอละกูยีเดสันดะก็จรสะลงเนสันดะหอบีเนาะดาจองกบาอูลูตาฤทัดนีลาโรดิอะยิงผิดปี้มาสุดากบาอูลูตาฤทัดสุดาลีกูท้าลีနေလာတို့သည်အရင်ဖြစ်ပြီးမှကဘာဥကဖြစ်လာတဲ့နေလာတို့သည်အရင်ဖြစ်ပြီးမှတတဝါတွေတဲ့အရင်ဖြစ်ပြီးမှနောက်မှဖြစ်လာတဲ့တတဝါတွေကိုကျေစုပြုတယ်လို့ဒီလိုပဲနားလည်ရမယ်နော်။နောက်ပြီးတော့ဥပမာလေးကပေးထားတဲ့မိဘနဲ့သားသမီးမိဘတွေကသားသမီးတွေတဲ့အရင်ဖြစ်နေကြသည်တဲ့နော်နောက်မှဖြစ်လာတဲ့သားသမီးတွေကိုမိဘတွေကကျေစုပြုတယ်ပေါ့နော်။အာယုံမျိုးစုံတို့ဒီလည်းပဲပုရိဇာတာပစ္စည်းဆိုတာဘာတွေလဲဆိုရင်အာယုံတို့ဝိထုတို့ကိုတုံထားတာပဲ။အာယုံမျိုးစုံတို့သည်မိမိအကျိုးပြုမိတရားတွေအရင်ဖြစ်နေရသည်တဲ့ဟုတ်ပြီဒါကဦးဇင်းတို့ပစ္စည်းပစ္စယုတ်ပံကိုကြည်မာသိရမှာเนาะပုရိဇာတာပစ္စည်းဆိုတာဗာလေပစ္စည်းတရားကအရင်ဖြစ်ပြီးတော့ပစ္စယုတ်ပံဆိုတဲ့အကျိုးတရားကနောက်မှဖြစ်လာတာအရင်ဖြစ်ပြီးတော့အရင်ဖြစ်ပြီးတော့ကျေစုပြုတတ်တဲ့တရားကိုပုရိဇာတာပုရိဆိုတာအရင်ရှိဇာတာဆိုတာဖြစ်တာပုရိဇာတာကလည်းဘယ်နှမျိုးရှိတယ်လဲဆိုရင်နှစ်မျိုးရှိတယ်တဲ့နော်ဝိတုပုရိဇာတာရေအာရမဏပုရိဇာတာရေနော်ဝိတုပုရိဇာတာရေအာရမဏပုရိဇာတာရေဆိုပြီးတော့ပုရိဇာတာနှစ်မျိုးရှိတယ်အဲ့ဒီထဲမှာဝိတုပုရိဇာတာဆိုတာဘာနဲ့တူတယ်လဲဆိုရင်ပုရိဇာတာနေတရားနဲ့တူတယ်နော်ပုရိဇာတာနေတရားအဲ့ဒီကပြောခဲ့ပါတယ်ဝိတုပုရိဇာတာနေတရားလို့လည်းသုံးတယ်ဆိုတာဝိတုပုရိဇာတာဝိတုဦးဇင်းတို့ပါဠိကျမ်းစာတွေကိုအဘောကပုရိဇာတာနဲ့တူသလားမတူသလားသွားကြည့်မနေနဲ့ဟို
နော်ဝိတုပုရိသတာဝိတုဆိုတာဘာပြောတာလဲဝိတုဘယ်နှပါးရှိလို့6ပါးပါဗျစကုဝိတုသောတာဝိတုကာနာဝိတုဇင်ဝဝိတုကာယဝိတုဟာတယဝိတုဆိုပြီးတော့ဝိတု6ပါးနော်ဝိတု6ပါးဦးဇင်းတို့မျက်စိဆိုတဲ့စကုပတ္တာစကုဝိတုမရှိဘူးဆိုရင်မြင်သိစိတ်တွေဖြစ်ပါမလားမဖြစ်ပါဘူးဗျမဖြစ်ဘူးမြင်သိစိတ်နဲ့မျက်စိနဲ့ဘ누구အရင်ဖြစ်နေတာလဲမျက်စိရပါဖြင့်မျက်စိဆိုတဲ့စကုပတ္တာကအရင်ဖြစ်နေတာနော်ဒါဆိုရင်ပုရိဇာတဘ누구အရင်ဖြစ်တာလဲဆိုတာနားလည်ပါပြီနော်ပုရိဇာတနေတရနဲ့ပစ္စည်းပစ္စည်းဥပ္ပံတူတူပဲဆိုတော့ဦးသိန်းတို့သတ်ကြည့်အောင်ပုရိဇာတနေတရဒီမှာဈာမျက်နှာ30နဲ့ခုမှာပစ္စည်းတရားဘာပကဘာတွေလဲဆိုရင်စဝိတုယုတ်ဝိတုယုတ်6ပါပစ္စည်းဥပ္ပံတရားဘာကဘာလဲဆိုရင်အာရူပဥပ္ပ4ပါးကျင်တဲ့စိတ်ရှိစေတဲ့5ပါးစေတသိက်52ပါးတဏှာပြဝိညာဏတက်ဝိညာဏတက်5ပါးနော်ဒါကြောင့်ပစ္စည်းဥပ္ပံကတော့ပုရိဇာတနေတရားအတိုင်းပဲသွားကြည့်ပါနောက်ပြီးတော့နောက်ပုရိဇာတတစ်မျိုးကအာရမဏပုရိဇာတနော်အာရမဏပုရိဇာတအာယုန်တရားတွေကလည်းပဲစိတ်တရားတွေတည်းအရင်ဆုံးဖြစ်မှာပဲလေနော်ဦးဇင်းတို့အာယုံရှိမှသာလျင်ရူပယုံရှိမှသာလျင်ဗာစိတ်ဖြစ်မှာလို့စကုဝိညာဉ်ဆိုစကုဝိညာဉ်ဖြစ်တယ်ရူပယုံနဲ့စကုဝိညာဉ်ကတပြိုင်တည်းဖြစ်တာလားဆိုတော့မဟုတ်ပါဘူးမဟုတ်ဘူးအရင်ဖြစ်နေတာရူပယုံကအရင်ဖြစ်နေတာပဲနော်ဦးဇင်းတို့ဒါကရူပယုံကအရင်ဖြစ်နေတာရှင်းပြရင်ထင်ရှားနေတာဟိုထင်ရှားနေတာပဲလို့သုံးရင်လည်းသုံးပါပေါ့ပြောလို့လည်းရတာပေါ့ဦးဇင်းတို့မြင်နေရတဲ့အာယုန်တွေဒီရူပယုန်တွေအရင်ကတည်းကရှိနေတဲ့အာယုန်တွေဒီနေရာမှာရှိတယ်ဆိုတာပရမတ္ထအားဖြင့်ရှိပုံလေးကိုယူရတယ်နော်ဘာဖြစ်လို့လဲဆိုရင်ဒီပုရိဇာတတို့ပိစာဇာတတို့ဆိုတာအဋ္ဌိဆင်းရင်းမှာလဲဝင်ကြတဲ့အတွက်ကြောင့်အဋ္ဌိပစ္စည်းလဲပဲညီကြတဲ့အတွက်ကြောင့်သူကပရမတ္ထအားဖြင့်ထင်ရှားရှိနေတဲ့အခိုက်အတန့်ဖြစ်ရတယ်ဒါဆိုရင်ဦးဇင်းတို့တွေဘာနဲ့ကြည့်ရမလဲဆိုရင်ဝီထိလေးနဲ့တစ်ခုနဲ့ကြည့်ကြည့်အောင်နော်ဒီမှာစကုဝိညာဉ်မြင်သိစိတ်နော်မြင်သိစိတ်ဖြစ်ပေါ်လာတဲ့အခါမှာမြင်သိစိတ်သည်ဘယ်ကာလမှာစပြီးတော့ဘယ်ကာလမှာဖြစ်လာရတလဲအာယုန်နဲ့ပတ္တာရပေါ့စကုပတ္တာရဆိုတဲ့စကုဝိတုတွေနောက်ပြီးတော့ရူပယုန်ဆိုတဲ့အာယုန်တွေရူပယုန်ဆိုတဲ့အာယုန်ရဲ့ဝိတုရဲ့နောက်ပြီးတော့စကုဝိညာဉ်ရဲ့ဘယ်သူတွေကအရင်ဖြစ်ကြတယ်လဲဆိုရင်ဦးဇင်းတို့ဝီတိလေးနဲ့ကြည့်ကြည့်အောင်နော်ဝီတိလေးနဲ့ကြည့်တယ်ဆိုတာဘာပြောတာလဲဆိုရင်ဟုတ်ဝီတိပိုင်းကိုအာယုံပြုခိုင်းတာနော်စကုဓာရီကအတိမန္နာယုံဝီတိဖြစ်ပုံလေးကိုအာယုံပြုကြည့်လိုက်ရူပယုံနဲ့စကုပတာရတို့ရှေးရှုအတုဥပ္ပကြတိမှာစ၍အတိတဘဝင်တစ်ချက်အလွန်တွင်ရူပယုံနဲ့စကုပတာရတို့ရှေးရှုအတုဥပ္ပကြတိမှာစ၍အတိတဘဝင်တစ်ချက်အလွန်တွင်ရူပယုံနဲ့စကုပတာရတွေစုံမိဒီမှာစပြီးတော့အတိတဘဝင်တစ်ချက်လွန်သွားပြီပြီးတဲ့နောက်မှာဘုံကဆလနာဘုံကူပြေးစီတာပြီးတော့ပင်စဒေါ်ရာဝဆန်ပြီးတော့မှပါလာတာစကုဝိညာဉ်စကုဝိညာဉ်နော်ဟိုမနီးကအထက်ကရှိနေတာထားပါတော့ဥစဉ်ဆိုရင်အရင်နေတဲ့ကဥစဉ်ဆိုတဲ့ရူပယုံဒီအရင်နေတဲ့ကလည်းဒီပုံစံနဲ့ပဲဒါပေမဲ့ပရမတ္ထအားဖြင့်ဆိုလို့ချင်းမနီးကရူပကိုယုံကချုပ်ခဲ့ပြီဒီနေ့ရူပယုံကခုနကတည်းကစအစတင်တော့ကရူပယုံကအခုရှိသေးသလားမရှိတော့ပါမရှိတော့ဘူးချုပ်သွားပြီပဲနော်ဒီရုပ်အနေအားဖြင့်ဆိုရင်တော့ဒီပုံစံကြီးပဲကိုခုနလည်းဒီပုံစံပဲထိုင်နေတာဒီလိုမျိုးထင်ရှားရှိတာကိုဆိုလိုတာမဟုတ်ဘူးဖြစ်ပုံအားဖြင့်ဆိုလို့ရှိရင်ထင်ရှားရှိရမယ်တဲ့ဘယ်လိုလဲထင်ပေါ်လာတဲ့စကုပတာရမှာထင်ပေါ်လာတဲ့ရူပယုံသည်ထင်ရှားရှိနေအောင်ပဲပရမတ္ထအားဖြင့်ရုပ်အတ္တအားဖြင့်18ချက်အတွင်းမှာရှိနေအောင်เนาะအဲ့ဒီလိုမျိုးလဲရှိနေရမယ်ဒါကြောင့်ကြည့်လိုက်တဲ့အခါမှာဒီစကုဓာရီကဝီတိစကုဝိညာဉ်ဝီတိဖြစ်ပြီဆိုရင်စကုဝိညာဉ်စိတ်သည်နောက်မှဖြစ်တဲ့ရူပယုံတို့စကုပတာရတို့သည်ဘယ်ခါတည်းကစဖြစ်တာအတိဒါဘုံဝင်ကနေရူပယုံနဲ့စကုပတာရတို့ကဖြစ်သွားပြီနော်စကုဝိညာဉ်ကနောက်မှဖြစ်တယ်မြင်သိစိတ်ကနောက်မှဖြစ်တယ်ရူပယုံနဲ့စကုပတာရတို့ကအတိဒါဘုံတွေကနေစပြီးတော့ဖြစ်လာခဲ့ပြီဒါဆိုရင်အရင်ဖြစ်တာဘယ်လိုလဲဆိုလို့ရှိရင်ရူပယုံနဲ့စကုပတာရူပယုံနဲ့စကုပတာရနောက်မှဖြစ်တာဒီစကုဝိညာဉ်ဒါကြောင့်ပုရိဇာတကနှစ်မျိုးရှိတယ်အာယုံပုရိဇာတရဲ့ဝိတုပုရိဇာတရဲ့နော်အာယုံပုရိဇာတရဲ့ဝိတု
ပုရိဇာတရဲ့ရူပယုံဒီလည်းပဲဒီဒါပုံမှာစပြီးတော့ဖြစ်လာတယ်စကုဝိညာဉ်ထက်အရင်ဒီဒါပုံမှာစပြီးတော့ဖြစ်လာတယ်ဝိတုဒီလည်းပဲဒီဒါပုံကနေပြီးတော့စပြီးတော့ဖြစ်လာတယ်ဘဒုကနောက်မှဖြစ်တယ်လေစကုဝိညာဉ်ကနောက်မှဖြစ်တယ်အဲဒါကြောင့်ပုရိဇာတဒီနှစ်မျိုးရှိတယ်ဝိတုပုရိဇာတအာရမဏပုရိဇာတပစ္စည်းအာရမဏပုရိဇာတရပစ္စည်းတရားတွေကိုအရောက်ောက်တဲ့အခါမှာဘာလဲဆိုရင်ပိစုတ်ပံနိဗ္ဗာန်ယုတ်တဆင်းနဲ့ရှစ်ပါပိစုတ်ပံနိဗ္ဗာန်ယုတ်တဆင်းနဲ့ရှစ်ပါယုတ်ကဘယ်နှပါးရှိတာလဲ28ပါ28ပါပိစုတ်ပံနိဗ္ဗာန်ယုတ်28ပါကိုပဲယူပြီးတော့ကျန်တဲ့ယုတ်10ပါးကိုမယူထားဘူးဘာဖြစ်လို့လဲဆိုရင်ကျန်တဲ့ယုတ်10ပါးကပရမတ္တအားဖြင့်ထင်ရှားမရှိတဲ့ဆိုတော့နော်ပိစုတ်ပံနိဗ္ဗာန်ယုတ်28ပါပိစယုတ်ပံတရားပတ်ကြတော့ဘာတွေယူတယ်လဲအဲ့ဒီအရာတွေကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ဝိညာဏဓာတ်တွေပဲဒီနေရာမှာတော့အဘိညာဉ်တွေပါထည့်ပြီးတော့သုံးထားတယ်ဒါကပဋ္ဌာန်းကျမ်းကြီးတွေမှာကြည်ပြီးတော့ရေးထားတာပင်စောကာရဘုံ၌ဖြစ်ခိုင်းကာမစိတ်54ပါးအဘိညာဉ်စိတ်2ပါးနောက်ပြီးတော့အပ္ပမညာကျင်သောစေတသိက်50ပါးပင်စောကာရဘုံ၌ဖြစ်ခိုင်းပင်စောကာရဘုံ၌ဖြစ်ခိုင်းလို့သုံးလိုက်ပြီးဆိုရင်ဦးဇင်းတို့သိထားလိမ့်ဘာဘုံမပါတော့ဘူးလို့သိကြရမှာလေအာရုပ၄ဘုံပါခင်အာရုပ၄ဘုံအဲ့ဒီပင်စောကာရဘုံ၌ဖြစ်ခိုက်လို့သုံးလာတာ ਨੇ တပြိုင်နဲ့နောက်တစ်ခုသိထားရမှာပစ္စည်းတရားဘက်မှာဘာရှိမလဲဆိုရင်ရုပ်ပဲရှိလိမ့်မယ်နော်ပစ္စည်းတရားဘက်မှာရုပ်ရှိနေလို့ဒါလည်းပင်စောကာရဘုံ၌ဖြစ်ခိုက်လို့သုံးလာလိမ့်မယ်ဘာဖြစ်လို့သုံးရတာတော့အာရုပဘုံမှာဘာမရှိဘူးလို့ရုံမရှိပါဘူးအာရုပဘုံမှာရုံမရှိဘူးရုံမရှိတဲ့အတွက်ကြောင့်အရူပဘုံကိုကျင်ထားရတော့မှာဒါကြောင့်ပင်စောကာရဘုံ၌ဖြစ်ခိုင်းကာမစိတ်54ပါးရူပယုံကိုမြင်ရတဲ့အခါမှာဆိုရင်ပင်စောရာဝဇန်တို့သကုဝိညာဉ်တို့တံပတိဆိုင်တို့တန္တိရဏတို့ဘုထောတို့ကာမဇောတို့တဒါယုံတို့မဖြစ်ကြဘူးလားဖြစ်ပါလေဖြစ်ပါအဲ့ဒီပင်စောဒွါရီကစိတ်တွေအကုန်လုံးပေါင်းတော့ကာမစိတ်54ပါးပဲဝီဒီပိုင်းမှာအာယုံပြန်မျိုးကြည့်ပင်စောဒွါရီကစိတ်တို့ဤတယုံဆိုပြီးတော့နော်ဝီဒီပိုင်းစာမျက်နှာ၄ငါးမျက်နှာလောက်မှာပဲရှိအောင်မယ်။နော်ပြန်ပြီးတော့တွက်ကြည့်ကြည့်ကြ။ဒါကြောင့်ပင်စောကာရဘုံ၌ဖြစ်ကကာမစိတ်54ပါးအဘိညာဉ်တွေတဲ့။ဘိညာဉ်တွေဆိုတာတော့ခုနပညာဝါဒတို့ပဋ္ဌာန်းကြီးတွေကိုကိုင်ပြီးတော့အဘိညာဉ်တွေထည့်ပေးထားတာ။အဘိညာဉ်တွေတွေကဘယ်ကိုအာယုံပြုကြတယ်လဲဆိုရင်သူကအင်ဒီဝီဒာအဘိညာဉ်တို့ဒိဗ္ဗစကုဘိညာဉ်တို့ဒိဗ္ဗသောတာဘိညာဉ်တို့ခွဲသွားရအောင်ပါပေါ့နော်။ဒိဗ္ဗစကုဘိညာဉ်ဆိုရင်ပိစုတ်ပံတတ္တယုံကိုအာယုံပြုတဲ့နော်ဒိဗ္ဗသောတာ sorry ဒိဗ္ဗစကုဘိညာဉ်ဆိုရင်ပိစုတ်ပံရူပယုံကိုအာယုံပြုတဲ့ဒိဗ္ဗသောတာဘိညာဉ်ဆိုလို့ရှိရင်ပိစုတ်ပံတတ္တယုံကိုအာယုံပြုတဲ့စသည်အဖြစ်ဒီလိုတွေရှိတယ်လို့အဘိညာဉ်တွေကိုပါထည့်ထားတယ်စေတသိက်ကတော့90ပဲရမယ်တဲ့ဘာမရဘူးလဲဆိုရင်အပ္ပမညာစေတသိက်မရဘူးနော်အပ္ပမညာစေတသိက်ဘာဖြစ်လို့မရတာလဲဟိုတနေ့ကလည်းဒီအကြောင်းလေးနဲ့ဆင်တဲ့အကြောင်းလေးတွေ့ခဲ့ပြီအဘမညာဘာလို့ကျင်ထားရတာလဲပစ္စည်းဘက်မှာပညာမပါဘူးဒီစီဘက်မှာပညာမပါလို့အဘမညာပြီးပညာတရားကိုအာယုံပြုတယ်နော်ပညာတရားကိုအာယုံပြုတယ်ပညာတရားပစ္စည်းတရားဘက်မှာပညာမပါတဲ့ခါကျတော့အဘမညာကျင်ထားရတယ်ဟုတ်ပြီဒါကဦးဇင်းတို့အများသုံးတဲ့ဆိုရိုးပေါ့နော်ပင်ညိုထဲမှာမေးလာပြီဆိုရင်ဆံပွဲမှာတင်းကြိုလာတိုင်းအာရမဏပုရိဇာတသယုတ်ကိုထုတ်ပြပါနော်အာရမဏပုရိဇာတပစ္စည်းကိုထုတ်ပြပါဆိုရင်အာယုံ၅ပါးဆိုရင်ရပြီရူပယုံတတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘယုံဆိုတဲ့အာယုံ၅ပါးပင်စာရမဏနိဆိုပြီးတော့တုံးတာနော်အာရမဏပုရိဇာတရဲ့ပစ္စည်းကိုဖော်ပြပါဆိုရင်အာယုံ၅ပါးပစ္စည်းဥပ္ပန္နရာဒီကကြတော့ဘာလဲဆိုရင်ပင်စဝိညာဏဝိတိစိတ်ဒီမြင်သာဝိညာဏဝီတိစိတ်ဆိုတာဒွေးပင်စာဝိညာဉ်10ပါးကိုပြောတာလားပင်စဒွါရမှာဖြစ်နိုင်သမျှသောစိတ်တွေကိုပြောတာလားပင်စဒွါရမှာဖြစ်နိုင်တဲ့စိတ်တွေပင်စဒွါရမှာဖြစ်နိုင်သောစိတ်စကုဒွါရမှာဖြစ်နိုင်သောစိတ်ဘယ်နှပါးရှိတော့46ပါးပကိန်းပိုင်းမှာလည်းသွားကြည့်လို့ရတယ်နော်ဝီတိပိုင်းမှာလည်းသွားပြီးတော့ကြည့်လို့ရတယ်ဒေါ်ကြီးလင်းလင်းဝေတွေ့လားမျက်စိမှာမြင်လားစာမျက်နှာစာမျက်နှာတော့မြင်ပါစာမျက်နှာတော့မဟုတ်ဘူးလေအဲ့ဒီစာလေးဘယ်နှမှာပါတယ်လဲဆိုတာနော်အဲအဲ့လိုသိရင်ရပြီအဲ့ဒါဆိုရင်ပြလို့ရပြီမကုဒွါရမှာဖြစ်နိုင်သောစိတ်ပေါင်း46ပါးသောတာကာနာဇီဝကာယ
เนาะงาดวารามาขึ้นနိုင်တဲ့စိတ်တွေကိုပေါင်းလေးတဲ့ခါကြတော့ကာမစိတ်50နဲ့ပြပါเนาะကာမစိတ်50နဲ့လေးပါဒါကတင်းကြိုကြံတွင်ပြသည်အတိုင်းเนาะဒီစီပစ်ပိုင်းနေမိလာရင်ဖြည့်တတ်ပါစီနောက်တစ်ခုကပစ္စာဇာတပစ္စည်းတဲ့โอเคဆက်ပြီးတော့ပစ္စာဇာတလေးပြီးအောင်သွားလိုက်မယ်เนาะပစ္စာဇာတပစ္စည်းခုနကပုရိဇာတနဲ့ကြောင်းမြန်ပဲပစ္စာဇာတဆိုတာเนาะပုရိဇာတကအရင်ဖြစ်နေတာပစ္စာဇာတကကြတော့ဘာဖြစ်သွားပြီလို့နောက်မှဖြစ်တာအဲနောက်မှဖြစ်နေတာเนาะနောက်မှဖြစ်ပြီးတော့ယေຊုပြုတ်တဲ့တရားတဲ့เนาะနောက်မှဖြစ်ပြီးတော့ယေຊုပြုတ်တဲ့တရားဒါဆိုရင်အကျိုးတရားကအရင်ဖြစ်နေနေတာလို့ပြောတာပဲနော်ခုနကတော့ပုရိဇာတပစ္စည်းတုံးကအကျိုးတရားကအဲ sorry အကျောင်းတရားကအရင်ဖြစ်နေပြီးတော့အကျိုးတရားကိုဖြစ်စေတာဒီပစ္စာဇာတပစ္စည်းအားကြတော့အကျိုးတရားကနောက်မှဖြစ်ပြီးအကျိုးတရားကအရင်ဖြစ်ပြီးတော့ကျောင်းတရားနောက်မှတရားကနောက်မှဖြစ်မှာနော်အကျိုးတရားကအရင်ဖြစ်ပြီးတော့အကျောင်းတရားကနောက်မှဖြစ်မှာเนาะဒါဥစဉ်တို့လောကကြီးနဲ့လောကကြီးကိုစန့်ကျင်ဘက်ကြီးဖြစ်နေတာပဲเนาะအကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်လို့သုံးတာဒါဥစဉ်တို့သိတာကအကြောင်းကအရင်ဖြစ်တယ်ပြီးမှအကျိုးတရားကလာပါဘူးဒီပိစ္ဆာဇာတာကကြတော့မဟုတ်ဘူးအကြောင်းတရားအကျိုးတရားကအရင်ဖြစ်ပြီးတော့အကြောင်းတရားကနောက်မှဖြစ်မှာဒါကြောင့်နောက်မှဖြစ်၍ယေຊုပြုတ်တတ်သောတရားတဲ့ဥပမာအားဖြင့်တဲ့ရှိကပေါင့်နှစ်ကကြီးွားနေသောတစ်ပင်အားနောက်မှရွာလာသောမိုးရေသည်စီပင်စီရန်ကျေစုပြုသူလိုမျိုးပဲတဲ့တစ်ပင်ကအရင်ပေါက်လာတဲ့ရေကမိုးရွာခြင်းကနောက်မှဖြစ်လာတယ်နော်ဒီဥပမာကလည်းသိပြီးတော့ကောင်းလွန်းတဲ့ဥပမာတော့မဟုတ်ဘူးနော်ဒီထဲမှာပြထားတဲ့ဥပမာလေးကြည့်ကြည့်အောင်နော်လင်းတာပေါက်စပိစာဇာတာပစ္စည်းရောအရင်ဖြစ်နေသည်ကိုနောက်မှဖြစ်၍ကျေစုပြုဟုတ်တယ်ดูไปเนาะอธิเบยก็โหเรก็ไปจิด่าน้ําไม่เลยไปเนี่ยหนีออกมาเอท่องปั่นจีนเนี่ยลิ้นน่ะปอกซะลีเมียเนี่ยตูเลยดิปิสาธาราปิสิเจซุปิโอสาก็ผัดโลไม่เมียหรอกกูทีเนี่ยสะลงนี้ดิก็ลิ้นน่ะงัดลีเมียดิเนี่ยปอกขาซะมาลิ้นน่ะผูมาโดดิตัวรู้ด้วยตาลิ้นอสาสาจะดิเนี่ยกะลีฤด้วยลงว่าไม่จุ้ยมีเนี่ยกะลีฤก็อาอุดิเปียวมั้ยเนาะဒါဦးဒင်းလည်းဒါဖက်ကတာကိုမျက်စိနောက်တယ်။ဘာလဲဆိုလို့ရှိရင်လင်းနာတွေရဲ့ထုံးစံကနော်ဦးဒင်းတို့ငှက်တွေဆိုလို့ရှိရင်ငှက်မကြီးတွေကနေပြီးတော့အစာရှာပြီးတော့အတိုက်မြုံထဲမှာရှိတဲ့ငှက်ကလေးတွေကိုအစာကျွေးကြတယ်မလား။မှန်ပါလား။အစာရှာပြီးတော့ကျွေးတယ်။လင်းနာတွေမှာအဲ့ဒီလိုမျိုးအစာရှာမကျွေးဘူးတဲ့။ဒါကအံဝဲစရာပဲ။နော်။လင်းနာတွေကလင်းနာနှက်ကြီးတွေကပေါ့အကြီးတွေကသူတို့တွက်တာလင်းသူတို့အစာရှာပြီးတော့အဲ့မှာပဲစားခဲ့ကြတယ်ပြန်လာရင်လင်းနာလေးတွေတွက်ပေါ့ဆာလေးတွေတဲ့အစာမယူလာခဲ့ကြဘူးနော်အဲ့ဒီနှက်ကလေးတွေကလင်းနာပေါ့ဆာလေးတွေကဘလို့အသက်ရှင်ရသလဲဆိုလို့ရှိရင်ရတအာဟာရတာလို့နော်အာဟာရမှာရှိတဲ့အာတာနဲ့အသက်ရှင်ကြရတယ်ဘလို့လဲဆိုရင်သူတို့ရဲ့အမေဖေပေါ့နော်ငှက်ကြီးတွေပြန်လာရင်တော့အစာစားရမှာပဲနော်အစာစားရမယ်အစာစားရမယ်ဆိုတော့အာသာလေးဖြစ်နေကြတယ်အဲ့ဒီအာသာလေးကြောက်ပဲအသက်ရှင်ကြရတယ်နော်တကယ်မစားရဘူးနော်တကယ်မစားရဘူးနောက်ပိုင်းသူတို့တွေအတောင်ဆုံးအမွှေးတောင်ဆုံးမှကိုယ်တိုင်အစာရှာထွက်နိုင်မှသာလေအစာအစာကိုစားရရတာဒါဆိုရင်အသက်ရှင်ခြင်းနဲ့အဲ့ဒီလင်းနာငှက်ပေါက်စားလေးတွေမှာအသက်ရှင်ခြင်းနဲ့အစာစားရခြင်းကဘယ်သူကအရင်ဖြစ်နေတာအသက်ရှင်ခြင်းကအသက်ရှင်ခြင်းကအရင်ဖြစ်နေတာအစာစားရခြင်းကနောက်မှဖြစ်နေတာဒီဥပမာကိုပြောထားတာเนาะအဲကြောင့်လင်းနာငှက်ပေါက်စားလေးတွေကရတเนาะအာဟာရတာအာဟာရအာတာအာဟာရမှာဖြစ်တဲ့အာတာအာဟာရကိုစားခြင်းနဲ့အာတန်လို့တာသုံးလိုက်ပေါ့နော်အာဟာရမှာစားခြင်းနဲ့အာတာကြောင့်တာလေအာတာကြောင့်အသက်ရှင်ရတယ်အစာစားရခြင်းဆိုတဲ့အကြောင်းတရားကနောက်မှအသက်ရှင်ရခြင်းဆိုတဲ့အကျိုးတရားကအရင်ဖြစ်နေကြတာဒီသဘောတရားကိုပြောထားတာဟုတ်ပါကပါလဲ
သူတို့လေးတွေတဲ့ကိုယ်တိုင်ထွက်နိုင်မှသာလဲအစာရေစာစားရည်တဲ့ထို့အတူစိတ်အားထက်သန်မှုတွေဖြစ်နေလျင်ရုပ်တွေလန်းဆန်းနေသည်တဲ့စိတ်အားငယ်သွားလျင်ရုပ်တွေလည်းပဲကျဆင်းသွားတတ်သည်တဲ့โอเคနော်ဒီနေ့ပစ္စည်းပစ္စည်းဥပ္ပံလောက်ပဲပြောကြရအောင်မနေ့ဖက်ညမှာဒီဟာကိုထပ်ပြီးတော့ရှင်းအောင်နော်နောက်တဲ့ဥပမာကလည်းရှိသေးတယ်နော်ဒီမှာဆိုရင်ရှေးကပေါင်းနေတော့ကြီးပွားနေတော့တစ်ပင်အမိုးရင်နဲ့တူတဲ့ခုတည်သွားတဲ့လင်နာငှက်ပေါက်စာလေးတွေနဲ့လည်းတူတယ်လို့သိသွားပြီနောက်တဲ့ဥပမာတစ်ခုမနေ့ပြန်မှာပဲပြောတော့မယ်ခုချိန်မရှိတော့လို့ပစ္စည်းတရားတွေကဘာတွေလဲပစ္စည်းဥပ္ပံတရားတွေကဘာတွေလဲဆိုရင်အဲဒီပါဠိလေးကဥစဉ်လို့ပစ္စည်းနေဒေတာပါဠိလေးရထားရင်ဒီဟာလေးကဒီပစ္စည်းဥပ္ပံကပို့ပြီးတော့ရလိမ့်မယ်နော်ပစ္စာဇာတပစ္စယောတိပါဠိကဘာတဲ့တော့ပစ္စာဇာတစေတစေတတိကဓမ္မပုရိဇာတတဣမတို့လေပုရိဇာတတဣမတကာယတပစ္စာဇာတပစ္စိနာပစ္စယောနော်အဲ့ဒီပါဠိလေးကိုမရရင်မနဲ့ပြန်ကြရင်ကြက်ခဲကြနော်မနဲ့ပြန်ကြရင်ကြက်ခဲကြရလဲရတဲ့လူတွေကတော့ကြက်စရာမလိုဘူးပေါ့နော်ပစ္စာဇာတပစ္စယောဒီပစ္စာဇာတပစ္စယောဒီပစ္စာဇာတစေတစေတတိကဓမ္မပုရိဇာတတဣမတကာယတပစ္စာဇာတပစ္စိနာပစ္စယောအဲ့ပါဠိလေးကြက်ထားရင်ဒါလေးကကြားလိမ့်မယ်နော်နောက်ပြီးတော့ဒီပစ္စာဇာတကလည်းပဲခဏခဏမေးတယ်နော်ပစ္စည်းတရားဘက်ကဘာတရားတွေလဲဆိုရင်စိတ်နဲ့စေတသိက်ဆိုတော့နံတရားပစ္စည်းဥပ္ပံတရားဘက်ကပုရိဇာတတဣမတကာယတခန္ဓာကိုယ်ကြီးအားဆိုတော့ခန္ဓာကိုယ်ကြီးဒီဘာတဲ့တော့ရုပ်တရားဟုတ်တယ်ရုပ်တရားနံကနေပြီးတော့ရုပ်ကိုကျေစုပြုပုံကြတဲ့ပစ္စည်းပစ္စယုတ်ပံတို့ကိုဖော်ပြပါဆိုရင်ဒီပစ္စာဇာတပစ္စည်းအပေါ်ကပုရိဇာတပစ္စည်းကကြတော့ဗာလဲယုတ်ကနံကိုကျေစုပြုတာအပေါ်ကကိုယ့်အပေါ်မှာပါခဲ့တဲ့တပစ္စည်းနှစ်ခုကဒါပဲပစ်ပူရိစံဘုကဗာတဲ့တော့ပူရိပစ္စာယုံနံပစ္စာယုံနံပူရိအယုတ်ပစ္စာနံယုတ်နံယုတ်ပူရိယုံနော်ပူရိယုံနံအဲနံသည်ယုတ်ကိုကျေစုပြုတယ်ဆိုရင်ပစ္စာဇာတယုတ်သည်နံကိုကျေစုပြုတယ်ဆိုရင်ပူရိဇာတတစ်ခုစီပဲရှိတဲ့အတွက်ကြောင့်နော်ဒီနှစ်ခုကိုသိချလေးကြည့်တာဒီနှစ်ခုထဲမှာဆိုရင်အပေါ်ကပူရိဇာတပစ္စည်းကနှစ်မျိုးတောင်ရှိတော့ဆောင်းငွဲ့အနေနဲ့တိတ်ပြီးတော့မမေးလောက်ဘူးဒီကတော့ခဏခဏမေးတယ်ဒီနှစ်တောင်ပြောမရဘူးမေးနေမှာနော်အဲစိတ်ကစိတ်ထောင်းတော့ကိုကြည်စိတ်ပြုတော့စိတ်ထောင်းတော့ကိုကြည်စိတ်ပြိုတော့ကိုနုဆိုသလိုစိတ်ကြောင့်စိတ်ဆိုတဲ့နန္တရားပေါ့လေနန္တရားကရုပ်ကိုကျေစုပြုပုံကိုပြတော့ပစ္စည်းကိုဖော်ပြပြီးပစ္စည်းဥပ္ပံတို့ကိုလည်းဖော်ပြပါဆိုပြီးတော့ခဏခဏမေးတယ်နော်မေးခွန်းဟောင်းနေလေ့လာတဲ့အခါကျမှတွေ့ကြလိမ့်မယ်ဟုတ်ပြီအရင်ဆုံးတော့ဒီပစ္စည်းဥပ္ပံကိုတော့ရအောင်ကြက်ထားရမယ်နော်ဘာရှင်းတာတော့မနေ့ပြန်ကြမှာပဲရှင်းပြရတော့ပစ္စည်းတရားဘာတွေလဲဆိုရင်ပင်စောကာရဘုံ၌ဖြစ်သောအခါအရူပဝိပတ်၄ခုကျင်သောပထမဘုံအစရှိသောနောက်နောက်သောစိတ်85ပါးစေတသိက်52ပါးနော်ပင်စောကာရဘုံ၌ဖြစ်သောအခါဆိုတာ ਨੇ ခုနပြောခဲ့တယ်ပင်စောကာရဘုံဆိုလို့ရှိရင်တစ်ဖက်မှာတော့တေချာပြီးရုပ်တရားကြီးပဲဖြစ်နေလို့နော်ခုနတုန်းကပင်စောကာရဘုံ၌ဖြစ်သောအခါဆိုပစ္စည်းတရားဘက်မှာဘာဖြစ်နေခဲ့တာလဲရုပ်တရားပါရုပ်တရားဖြစ်နေတယ်ဒီမှာပင်စောကပစ္စာဇာတပစ္စည်းမှာပင်စောကာရဘုံ၌ဖြစ်သောအခါလို့သုံးလိုက်တော့ဟိုဘက်မှာတေချာပြီးရုပ်တရားကြီးဆိုတာတေချာသွားပြီနော်ဒါကြောင့်အဲပစ္စာဇာတစိတ်တစေတသိက်ကဓမ္မနောက်မှာဖြစ်တဲ့စိတ်စေတသိက်တရားကြီးပစ္စာဇာတစိတ်တစေတသိက်ကဓမ္မနော်အဲ့ပါဠိလေးချက်ခဲ့နော်ပြင်ညာနောက်နောက်တော့စိတ်ရှိစေ5ပါးစေတသိက်52ပါးဘာကျင်ထားတာလဲဆိုရင်အရူပဘုံမှာတာလင်ဖြစ်တဲ့အရူပဝိပတ်လေးခုကျင်ထားတယ်။စုံပုံလေးတွေပါပြတ်ထားရမှာပေါ့နော်။ပင်စောကာရဘုံ၌ဖြစ်သောကအရူပဝိပတ်လေးခုကျင်သောပထမဘုံအစရှိသောနောက်နောက်သောစိတ်85ပါးစေတသိက်52ပါးပင်စောကာရဘုံ၌ဖြစ်သောအခါလို့သုံးလာပြီးရင်စိတ်အားလုံးကိုကောက်မယ်ဆိုရင်အရူပဝိပတ်လေးခုကိုကျင်ကိုကျင်ရမယ်နော်။ပစ္စည်းဥပ္ပံတရားဘက်ကဘာတွေလဲ။ပဋိသင်္ဍေအစရှိသောရှိရှိသောစိတ်နှင့်အတူဥပတ်၍ရုပ်ဤထီသို့ရောက်သောဧကဇကာယဒွိဇကာယတိဇကာယ
စတုဇကာယပစ္စယုပန်တရားဘက်ကယုတ်တရားတွေဘာယုတ်တရားတွေလဲဆိုရင်ကာယယုတ်တရားတွေပဲကာယကို၄မျိုးခွဲလိုက်တယ်ဧကဇကာယရဲ့ဒွိဇကာယရဲ့ပိဇကာယရဲ့စတုဇကာယရဲ့ဆိုပြီးတော့အခါအားလျော်စွာခွဲပုံလေးပေါ့နော်ခန္ဓာကိုယ်ကြီးအားလို့ဒါနားလည်ထားဦးဇင်းတို့နားလည်ဟိုစာရေးတဲ့အတိုင်းမဟုတ်ဘဲနဲ့နားလည်မယ်ဟင်ဘုမအတန်ကောင်းနေချော့လို့လည်းမရတော့ဒါပဲဝေးสุญญานี่ล่ะหึตรุบอกหลุบอกดาล่ะไม่รู้บ่เนาะปิสิยุปันเตยาบักก็ปาเลยน่ะเลยขันธ์โกจี้โกเจซูปิゅเลยลูกยีน่ะเลยเลยเนาะเอกสากายาดุษากายาติสากายาสตุษากายาဆိုတာဘာကိုပြောတာလဲဦးဇင်းတို့ရဲ့ခန္ဓာကိုကြီးလို့ဆိုတာน่ะเลยဒါလေးဘ누구ကเจซูปิゅတာလဲအရှိကပစ္စည်းတရားစိတ်89ပါစိတ်တည်း50တော့နောက်နောက်တော့စိတ်89ပါအဲစိတ်85ပါစိတ်တည်း50နဲ့နှစ်ပါနောက်နောက်တော့ဆိုတာမထည့်လို့မရဘူးเนาะနောက်နောက်တော့ဆိုတာမထည့်လို့မရဘူးဘာဖြစ်လို့လဲဆိုရင်သူ့ရဲ့ပစ္စည်းကပစ္စာဇာတာပစ္စည်းနောက်မှာဖြစ်တဲ့တရားလို့เนาะပစ္စည်းတရားဒီနောက်မှာဖြစ်တဲ့အကြောင်းတရားဒီနောက်မှာဖြစ်တဲ့တော့နောက်နောက်တော့စိတ်85ပါဘုဘကပစ္စည်းဥပ္ပံတရားဘက်မှာကြတော့ရှေ့ရှေ့တော့ဆိုတာလေးမပါလို့မရဘူးရှေ့ရှေ့တော့ရုပ်အားပေါ့လွယ်မိုင်းပုရိဇာတတ္တဣမတကာယတ္တပုရိဇာတတရှေးရှေးနိုင်ဖြစ်သောဤမတကာယတဤခန္ဓာကိုယ်ကြီးအားနော်ပိဇာတရပိစီနာပိဇာတရတတိနဲ့ခြေသူပြုတယ်ဆိုပြီးတော့သုံးတာဟုတ်ပြီဒါဆိုရင်တော့ဒီနေ့တော့ဒီများနဲ့ပဲနားကြရအောင်မနေဖန်ကြမှာဒီပိဇာဇာတကိုထပ်ပြီးတော့ရှင်းပြမယ်ဘာဘလို့ဧကဇကာယလို့သုံးတာလဲဒွိဇကာယလို့သုံးတာလဲတိဇကာယလို့သုံးတာလဲစတုဇကာယလို့သုံးတာလဲဆိုတာလေးလည်းမနေဖန်ကြမှာထပ်ပြီးတော့ရှင်းပြမယ်နော်ခုနပြောခဲ့တဲ့ပဋ္ဌာန်းပါဠိလေးလေးပဲကြက်ထားကြရလဲရကြမယ်ထင်ပါတယ်เนาะမရသေးတဲ့လူတွေလည်းပဲကြက်ထားကြအဲ့ဒီပါဠိလေးနဲ့ကပ်ပြီးတော့တွင်ဒီ PC PC ဥပ္ပံကရလိမ့်မယ်ဘာလို့ပါဠိကကြက်ခိုင်းတယ်လဲဆိုလို့ရှိရင်ဆောင်းမွေးမှာခဏခဏမီးလို့เนาะဟုတ်ပြီအင်စာလေးနည်းနည်းပေးလိုက်ပါဦးမယ်အခုလဲအင်စာပေးလိုက်တာပဲเนาะဒီဧကဇကာယဒွိဇကာယတိဇကာယစတုဇကာယကိုတီးဖို့ရန်အတွက်ဘာလိုအပ်မလဲဆိုရင်ဥစဉ်တို့ရုပ်ပိုင်းကရုပ်၄ပါးတို့ဤဖြစ်ပုံစရဖြစ်ပုံကိုလိုအပ်မယ်เนาะအဲ့ဒါလေးပါရုပ်ပိုင်းငါဂျိုလီပါတို့ရှစ်ဦးစွာဖြစ်ပုံလေးပါပြန်ပြီးတော့လေ့လာခဲ့ပါဒုတိယဆင်းလေးပါဟုတ်ပြီဒါဆိုရင်ဒီနေ့ဒီများနေပဲနားကြရအောင်ဒီနေ့သင်တဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့နားမလဲတာနားမရှင်းတာသိကျင်တာတွေရှင်းမေးလို့ရပါပြီဟုတ်ခုနတည်းကအတန်မပိတ်ပေးထားဘူးထင်တယ်နော်မေးစရာရှင်းအတန်ဖွင့်ပြီးမေးလို့ရပါအတန်ဖွင့်လို့ရကြတာမသိဘူးကိုဟောမယူထားတဲ့လူတွေ။ဟုတ်တယ်။ဆက်လာရပဟင်ဘာမှမေးစရာမရှိကြဘူးလားတခါကြီးဦးတင်မောင်သားဒီမှာဗျာမေးစရာမရှိဘူးလားအဲနားလဲပါဗျာမေးစရာတော့ရှင်ပြထွေးထူးပြီးတော့မရှိလို့ပါဗျာအဲဟုတ်ကဲ့ပါဗျာတမတမကျေးဇူးပါဗျာဟုတ်ပြီဒါဆိုရင်ဦးဇင်းတို့ဒီနေ့ဒီများနဲ့ပဲနားကြရအောင်เนาะဦးဇင်းကအတိမှနားမယ်လို့တော့မှန်းထားတာချင်းနေတော့နေနေနဲ့ပြန်မှန်းသွားလို့ဟုတ်ပြီဒါဆိုရင်ဦးဇင်းတို့ဒီနေ့ဒီများနဲ့ပဲနားကြရအောင်လုံးစုံသောတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေဘေးပြာတွေဝိပွားကြပါစေဆိုတဲ့စိတ်ဉာဏ်တန်ကြလေးတွေထားလို့မေတ္တာပူကြရအောင်ဒုံမကြီးဒေါ်တန်တန်အေးမမပြောင်းမကုတ္တမုန်နယုန်နထရီယောဂကင်းလျေအတ္တတာရှိစန္ဒကုစေယုံဖိလျင်ဝီဘိခတေအင်းငင်းကြပါစေ
สยามีบาญาติอสุยโยคากิเลยเอตตาสิฉันดาโกเสยโยเพลียนวีปิคะเตอิญญิงจาบาสิตินทันเตจาธรรมเมสุยโยคากิเลยเอตตาสิฉันดาโกเสยโยเพลียนวี ปิคะเตอิญญิงจาบาสิสัจจวะลาจีโคมิตุรุยโยคากิเลยเอตตาสิฉันดาโกเสยโยเพลียนวีปิคะเตอิญญิงจาบาสิเมมาปิจุญมีตินตุรุยโยคากิเลยเอตตาสิ ฉันดาโกเสยโยเพลียนวีปิคะเตอิญญิงจาบาสิตาดุตาดุตาดุอะลุงโดธรรมเมสุยมะกุสิณะพยาเบยังกัมมาฉันดาจาบาสิ ကျမ်းမာချမ်းသာကြပါစေ။ဒါလည်းပြန်လေကျမ်းမာချမ်းသာတော့ပြန်သာမှာတို့သိဦးနိုင်မှာဒီပြာ။ကဲဟုတ်ပြီအားလုံးနိုင်ပြီပါဘူးเนาะ။ဦးဇင်းတို့စောင်းဒီကတော့ဒီတရက်နှစ်ရက်ပြီးတော့ရောက်လာကြမှာเนาะအကုန်လုံးလည်းတော်တော်များများလည်းရကြပြီဆိုတော့နည်းနည်းနေဝေးတဲ့လူတွေတော့တရက်နှစ်ရက်တော့ ထပ်ဆောင်လေးကြအောင်ပေါ့နော်။အင်းပါဗျာ။